Sorry ba. ဒီကောင်တွေပေးထားတာကပုံမှန်ပါပဲ။မနေ့ကကျွန်တော်ဝင်ဝင် situation นี่ကိုရှင်းပြเอาတယ်။အချိန်နဲ့ဒီကလူကုန်မစောက်ဘူးလေ။ တော့အချိန်နဲ့ဒီကြီးကလူကိုမစားဘူးဆိုတဲ့အတွက်ကြတော့ကျွန်တော်တို့အချိန်ကိုတခြားစဉ်းစားကြည့်လိုက်ရင်အလုံးတန်ရေးကြည့်တာတွေ့ရတယ်သူကျွန်တော်ပြောမယ့်အကြောင်းအရာတွေအလုံးတန်ပြေးမှာပါအလုံးတန်ပြေးမယ့်အကြောင်းအရာတွေပါ ကျွန်တ okay. ော်ကကျွန်တော်ရဲ့ biography ကိုအပြေပြောနေတာဖြစ်တဲ့အတွက်ကျွန်တော်နိဒ္ဒူကဘယ်မီတာတွေကြားတာတွေကိုကျွန်တော်ပြောနေတဲ့အချိန်မှာနိဒ္ဒူကဖြစ်ပြနေတာတွေကအများအမျိုးအလုံးစုံပေါ့နော်နိုင်ငံအတွင်းတွေကိုဒီကိုယ့်ရဲ့အကြံရတွေကိုဟုတ်ကဲ့ဒီဒီလက်ရှိနေတဲ့နိုင်ငံတွေမှာဖြစ်ပြနေတာတွေကို ဘာမပြေเจ้าญาរីကိုမြေအလုတ်ကိစ္စរីကိုမိသားစုကိစ္စរីကိုဒါလူတိုင်းလူတိုင်းนี่ดาဒီวงเวกကိစ္စอเมายကြီးสะชุฟวยนี่ดาเวเนาะในเสบาวนี่ကိစ္စរីแต่ว่าဘာរីပဲบะหลอกเวชุติชุฟพลิอไฉ้งะไม่สอบบุคะเเล้วโตโรเมริกาစဉ်းစားမိတယ်เนาะ 696နှစ်ဆိုတော့65နှစ်လူโลกကခွဲခွာရင်အချိန်က9နှစ်ပဲဂျန်တော့လာ။93နှစ်နဲ့လူโลกအနေခွဲခွာသွားမှာဆိုရင်ချိန်ကစကောနေပဲဂျန်တော့လာ။ The teacher says so you know. ငါဆယ်တော့ကြံသေးတာပေါ့။ arabody look up be le po the edit change de a ching le de ko bu lo a thong cha ma le po pane yatim le po arariga me sia me ko me da ko ko ni jira ko no yaro อัสวินอกูกู56ยောက်ละไปสูยลุกขึ้นได้10อเน20อ่ะก็เลยคณะลีดูเวเนาะทีนี้ก็ไปลุกขึ้นได้1 40สุดาเลยคณะลีดูเวโกเซอาโตไม่จําอะไรไม่ได้ป่าวจังเลยกูด่าตุยมา အဲ့တော့ကျွန်တော်တို့အချင်းဒီအချင်းဒီပေါ့အချင်းဒီကနောက်ကျအောင်ပြန်ကြည့်လိုက်ရင်မနေ့တနေ့ရလို့ပဲရမ်းမြန်တာအဲ့တော့ငါအဲ့ဒီလူငယ်ဘွားတော့ဘယ်လိုနေလိုက်ရင်ကောင်းမလဲဥပမာပေါ့နော်ငါကဒီအချောင်းလေးတွေတက်လိုက်ရင်ကောင်းမလဲငါအဲ့ဒီတော့ကဘယ်လိုမိတ်ဆွေတွေနဲ့ပေါင်းသင့်တယ်လို့ လုံးငယ်လေဒီတောင်း లై အကောင်မယ်အဲ့ဒီချိန်တော့ငါကဒီလိုမြေွက်ွက်လေးဝယ်လိုက်လိုက်ရင်အခုဆိုရင်ဘယ်လိုဖြစ်သွားအောင်ငါဘာလို့အဲ့တော့မဝယ်မိခဲ့တာလဲအဲ့ဒီချိန်တော့ငါကဒီยาလေးကိုဒီစျေးဝါကြီးကိုတို့တို့လိုက်ရင်ကောင်းအဲ့ဒီချိန်တော့ငါအဲ့လူကိုအဲ့လူပြောလိုက်ရင်ကောင်းမယ်ဒါကုတ်ကိုပြန်သုံးသမ်းမှုရင်ဒါရီကအခုပြန်သုံးသမ်းလို့ရတယ်ပြောချင်တာကခဏလေးပြီးပဲအဲ့တော့ခဏလေးပြီးပဲဖြစ်တဲ့အတွက်အခုကျွန်တော်တို့ဒီတောင်း లై ကာလာကလည်းဆယ်လာခဏလေးပဲ အဲ့တော့ဒီအချိန်ကိုကျွန်တော်တို့အမြဲတမ်းထက်စဉ်းစားရေအချိန်ဘယ်လောက်ကြာနေသေးလဲဆိုတဲ့အချိန်မှာလည်းထက်စဉ်းစားကြရဆီတယ်လူသက်ပေါ့နော်လူသက်ဆိုတာကညမပြေအနေထားဆိုရင်60ဆိုတာပြင်းစင်ယူပြီးတော့ပြင်းစင်ယူပြီးဆိုတဲ့မြေမပြေမှာဒါအသက်ကြီးရွေးဟုတ်ဖြစ်ပြီပေါ့အဲ့တော့ပြင်းစင်ယူရတဲ့အက ਾਲ ကနေပြီးတော့ လူလောက ani ခွဲခွာရတဲ့ကာလာကတချို့က90ရှိမယ်တချို့က100ရှိမယ်တချို့က190ရှိမယ်အလွန်အမတန်ကံကောင်းရင်တော့130ပေါ့အသက်90ဆိုတာအလွန်အမတန်ရှားပါပြီဒါလူလောကကြီးမှာဒီလူနိုင်ငံတွေမှာတော့တော်တော်ရှားနေပြီဒါကြောင့်မှရတဲ့လို့ဆောရှင်းနေကောင်းတော့အဲ့တော့ဒီအချင်းလေးကိုကျွန်တော်တို့တက်တွေ့ရတဲ့ခါကျရင်ကြံတဲ့အချင်းကာလာတွေမှာဘလို့အသုံးချမလဲအကျိုးရှိစွာအသုံးချမလဲဆိုတာတော်တော်စဉ်းစားစရာရှိတယ် တဲ့တော့ဒီဖိလစ်ပင်းဒေါ်လာရေးရနိုင်ပါလားလीမာကူစကူအတက်ကြည့်တဲ့လူတွေကရှေ့ဆုံးအောင်နေမြန်လို့ဖယ်ကလူငယ်တွေဖယ်ငါတို့အခြေအတက်မှာငါတို့အချိန်ဘာမှမကြံတော့ဘာမှမထူတော့ဆိုပြီးနိုင်ပါလားလीဒီလူငယ်တွေက တို့ဘာမှနေဖို့တဲ့အချိန်အမျာ उ, းကြီးကျန်သေးတယ်အသက်ကြီးတဲ့လူကြီးတွေဆိုတာကအချိန်အနေနဲ့လိုတယ်ဂျန်တော့တယ်အားရကြီးဟိုကျွန်တော်တို့စဉ်းစားเสียအချိန်เนี่ยပတ်သက်တာဟိုဒီတံွေကားလို့လည်းပြောလို့ရတယ်ဒါပေမဲ့ဒီအရှိတရားတစ်ခုကိုအမှန်တမ်းရှင်းရှင်းချင်းပဲပို့အဲ့တော့ ဒီရှိတရားတခုကိုကျွန်တော်တို့အမှန်တန်းချင်းချင်းကြည်လိုက်ရင်ကိုတို့ကြံခဲ့တဲ့ဒီအချိန်လေးအတွင်းမှာဘာလုပ်ပေးမလဲဆိုတာကအလုံးအမှန်ရေးကြည့်ပြပြောချင်တာကနိုင်ငံကြီးမဟုတ်ပါဘူးကိုယ့်ရဲ့မိသားစုအသေးပဲဖြစ်ဖြစ်ကိုကိုယ်တိုင်လှုပ်ခြင်းနဲ့ကိစ္စပဲဖြစ်ဖြစ်ကိုကိုယ်တိုင်တာဝန်ယူရတဲ့လူတွေရဲ့မပြီးဆုံးကြတဲ့တာဝန်တွေကိုလှုပ်ဆောင်ပေးရမှာပဲဖြစ်ဖြစ်ပေါ့ဒါကျွန်တော်တို့ဒါအောင်ဆန်းစုကြည်စီဒါ80ကြော်80 ဘာမျိုးတွေတည်ဆင်စားအောင်ပါတော့ဒါအဝင်ထည်လို့ဆို80ပေါကျွန်တော်တို့လက်ခံသင့်ဖြစ်စေကျွန်တော်တို့လက်မခံသင့်ဖြစ်စေကျွန်တော်တို့အသက်ရှူရတဲ့နေကကျွန်တော်တို့ကဘာကြီးရခွဲခွာတဲ့နေပဲဣချိန်မှာနေငန်းကိုချစ်သင့်ဖြစ်စေမချစ်သင့်ဖြစ်စေမိမိမိသားစုကိုချစ်သင့်ဖြစ်သေးမချစ်သင့်ဖြစ်စေမိမိရုပ်ကြီးချက်ကို ကြိုက်သည့်ပြည့်စုံမှကြိုက်သည်အကုန်ထားခဲ့ရမှာတော်အချိန်ကိုကျွန်တော်တို့ထည့်စဉ်းစားရတဲ့နေရာမှာအဲ့ဒီအချိန်ကိုတေချာပုံသတ်ကြည့်တဲ့နေရာမှာဘယ်သူက နိ <an> ုင်ငံအ <c> တ <oughs> ွက်ပူကြီးကြီးတည်းဘယ်သူကကိုမျိုးဆက်အတွက်ပူကြီးကိုမီသားစုမှာဘယ်သူကပူကြီးကြီးတာလဲအဲ့မှာအတ္တတွေရှင်ကြရပြီ။ဒါနဲ့အငြင်းအန်းမိသားစုမှာဆိုရင်တော့မိဘတွေကအငြင်းအန်းအျော့ပေးတယ်။ဘာလို့သူတို့ကအတ္တဖြစ်ဖြစ်ကြီးလာပြီဖြစ်တဲ့အတွက်သူတို့ရဲ့အချိန်ကနည်းနည်းပဲကြန်တဲ့အတွက်သူတို့ရဲ့မွေးဖွားတာတွေသူတို့ရဲ့ပြုစုပြို့ထောင်မွေးဖွားတာဆိုတော့သူတို့ပြုစုပြို့ထောင်တာကလေဒီလီ။အဲ့သူတို့ရဲ့တာသမီတွေရဲ့ဘဝရှိရှိတွေကိုသူတို့တစ်ခုခုချင်းပြစီစဉ်ပေးရတော့တာ။ညီညာလေးရရလားသူချလာပေါ့သူရက်တင်နေလား အတူရှိဝါရှာဖို့တဲ့ဥစ္စာသနာရှိသလားအမွေဒီပေါ့ပြင်ဆင်ပေးရပြီ။အင်းဒီနေမမသူချလာပေါ့သူမရက်တင်နိုင်တဲ့ကလေးကြံခဲ့တယ်ဆိုဒီကလေးကကိုမရှိတော့ရင်ဘသူကသူမိကူမယ်ဆိုတော့သူ့အတွက်အကာပါးလေးလုပ်ပေးခဲ့ရ das zin sa me so me zin sa me so ala ba ma zin sa me ko ta ba ko ko pyo lai piu lai toa lai pyo a chei tan yin le pi pi wa cha ne lu toa tu phi da myo le da ta won yu mu mu chi de lu de le shi da me lokaji ma mya ji ba ta lu myo so me da me e lu myo ni thai ne zin sa yin ko chen ne di chei le ko nit 65 so be tha ba ro ko nit po ni ne nga ma pin sin ga 69 tin ne ko nit ra ma ko 72 ni sa aw ma a lo di chei ni ma nga ba lo ngle အတူတန်ဟိုယား ब्रा ဇီးလေငါဝင်ဝင်ရဲ့ပါရှင်မယ်အဲ့တည်းမှာငါရဲ့ရက်တကြက်ကပါလေအဲ့တွက်ငါပိသားစုအတွက်ငါဘာလုပ်ပေးခဲ့မလဲအဲ့တည်းမှာငါနိုင်ငံအတွက်ငါဘာလုပ်ပေးခဲ့မလဲငါလူမျိုးတက်ကဘာလုပ်ပေးခဲ့မလဲဒုတိယမဟုတ်ငါရင်ကြီးတဲ့အတွက်ငါဘာလုပ်ပေးခဲ့မလဲဒုတိယမဟုတ်ငါဘဒု့ပေါ်မှာတရားလုပ်ထားတယ်လေတ रु ငါကိုစိတ်ဆိုးနေတာလားတ रु ကိုကြည့်ပြီးငါပြောခဲ့ရမလားနှိမ့်နိုင်ပေးခဲ့ရမလားဘာဖြစ်စတော့အချိန်တိုင်းကိုကဒီလောကကြီးကပြောက်ပောက်သွားမှာ လိ <laughs> ု့အမှ။ကြ a a ံကုန်မ <im> ကြံလို့ပြသွားမှာ။အမေ၊သူ့ရဲ့လို့ရတည်းအားလုံးတော့သူ့မိသားစုဝင်တွေကပြောဆိုနေမှာပေါ့။သူ့ရဲ့တင်ငယ်ချင်းပေါင်းသင်းတွေကပြောဆိုနေမှာပေါ့။အစ်တဲမှာမှသူ့ရဲ့အပဝွင့်ချင်းအဆိုင်ဝိုင်းကြီးကပြောဆိုနေပြီးတော့သူ့နိုင်ငံကပြောဆိုနေမှာပေါ့။အဲ့တော့အားကူလူတွေကတမိုင်းလို့ပြောကြတာလေ။အဲ့တော့ လာလူလူချင်းစီရဲ့တမိုင်းရှိတယ်လို့နိုင်ငံတခုရဲ့တမိုင်းလည်းရှိတာပဲဒုတိယကောင်မဲ့အစိုးရတဖွဲ့ရဲ့အတမိုင်းလည်းရှိတာပဲထိုထိုလီကောင်မဲ့လုပ်ငန်းစုတစုရဲ့ကုမ္ပဏီတခုရဲ့တမိုင်းလည်းအကောင်လုံးကသူ့တမိုင်းနဲ့သူ့ပဲအဲဒီတမိုင်းတွေအားလုံးဒီအချိန်နဲ့အမျှပြောင်းလဲသွားမယ်အချိန်နဲ့အမျှဆုံးပြေကြကြမယ်အချိန်နဲ့အမျှပြောင်းဓာမတိကြတာကတော့ကနတော်ကဒီရုပ်ဝတ္ထုပစ္စည်းတွေကတော့စစ်ကဲစစ်ကဲရှိသွားမယ်ဘာဖြစ်လို့အစိုးရအဖွဲ့ဆိုတာရုပ်ဝတ္ထု ဒါပေမဲ့ဂျီဘူးဒါပေမဲ့အေးစိုးရအဖွဲကို run တယ်လူတွေတွေပြောင်းသွားမယ်။ဒါပေမဲ့အဲ့ဒီအစိုးရအဖွဲကတော့ဂျန်ခဲ့မယ်။အဲ့ဒီလူတွေကတော့လူလောကကြီးကပျောက်သွားမယ်။ဒါကြောင့်ဒီမျိုးဆက်မျိုးဆက်မျိုးဆက် generation တွေနိုင်ငံနိုင်ငံနိုင်ငံတွေကဆက်သွားနေတာပဲ။အဲ့ဒါကိုသူတို့ကမျိုးဆက် less ဖြစ်간တယ်လို့ပြောကြတာပေါ့။အဲ့တော့အဲ့လိုအခြေတည်နေသွားတဲ့အခါမှာ တက်ကြကြတော့သူကစပါးပေါ်လာလေးကဒီအဟာပပျောက်သွားအောင်အကုန်လုံးမပြည်ဂျန်ကဆက်ကျင်နေညမတူကိုမစို့အကုန်ရှင်းမှာမနမလားမရှိဘူးအကုန်လုံးမှာဘာတော့တော့0ဖြစ်အောင်တို့ရလုံးမှာသူနည်းလည်းကောင်းသူ့ကိုဘယ်သူမှတရားမဝင်မှုတတ်မှတ် တရားဝင်မှုတော့အတိအမဲ့ပြုနေရနေပြီးတော့တရားဝင်မှုတစ်ယောက်ပဲရရနှစ်ယောက်ပဲရအဲဒါစစ်စစ်နေတူရတရားဝင်မှုတရားရင်တော့ပြန်ရအောင်လို့မှာဒါတို့ဒီဒီနဲ့ချက်ကို update ပြီးသွာမှာတို့အဲ့ဒီနဲ့ချက်ကို update ပြီးသွားမှာဖြစ်တဲ့အတွက်တရားဝင်မှုသူ့ကိုကဘာမှလို့ပြောရင်လူယာဝင်မှုပေါ့လူယာဝင်မှု0 ਆ နေပြီးတော့တစ်စစ်စစ်တော့တက်ပြီးတရားအထိပြန်ဖြစ်အောင်လူယာဝင်အောင်ပြန်လုပ်မှာနောက်တစ်ချက်ကကျတော့ သူကဆက်ကျင်နေတဲ့သူသူတင်းရှိနေမျိုးကိုဆက်ကျင်နေတဲ့အားလုံးကိုတရားရုံးရှိတဲ့နေကနေပြီးတော့တုံး냐ပြောင်းအောင်လုပ်မှာမိနေကကုလသမဂအထွေမှုချုပ်အထူးညို กะดูบ่าပြောวะแล้วสรุปตวยเฟซบุ๊กมาตู่แชร์หาละตละลุงตละชิ่เฟซแชลเลงกูโดอันนี่มะกันสวนนี่เลมกันอันนี่แชลเลงกูโดลาพี่รอลาပြောดาวุเลยดิโดรนอีโวลูชั่นนี่เนี่ยပြောดาวุตู่ล้วนละมะกันว์เปลี้ยงจิน่ามิสอินฟอร์เมชั่นว์ตแรงมาวะล้วนละมะกันอแชลเลงชิณี่ดาวุเราเจนเราอะช็อตติงมะบีเน่ปาชิปอุมา ဒီလူတရားဟာဒါလောက်ထားလာဆိုတာအချက်လက်အမှန်ဆိုတာအမှန်ပဲဒါဟိုတော့ဘာမှလာပြီးဟိုငိမ့်ငိမ့်ရေရှုကြောက်တွေဘာရှုကြောက်တွေ ਨੇ ကျွန်တော်တို့ကရှော့ပြီးပြီးတော့ပြောပြစရာအကြောင်းလည်းမရှိဘူးအဲ့တော့အချက်လက်ညာကျွန်တော်ကကျွန်တော်ပြောသလိုတို့အတိမအပြည့်မှု0ကနေပြီးတော့100ဖြစ်အောင်လုပ်မှာပြီးတော့ ဒရုတ်ကိုဆက်ကျင်နေတဲ့တရားကနေပြီးတော့0လို့ပြန်ဖြစ်အောင်လုပ်မှာ။သူကနှစ်ဖက်ကိုတစ်ခုတစ်ပြိုင်တည်းလုပ်မှာတို့က။အမှန်တရားပဲတော့သားများဆိုင်ရကြတော့။ဒရုတ်ကိုအတိမတ်ပြုမှုတရားကိုကျွန်တော်တို့က0ဆွဲချလိုက်တယ်။ပြီးတော့တို့ကိုဆက်ကျင်နေတာကိုတရားကိုကျွန်တော်တို့ကတင်းခံထားတယ်။အဲရနေပြီးတော့ คู่เยอติมัดปุหมู่ซีโร่อ่ะนี่เตียะဖြစ်အောင်လုပ်มั้ยကျွန်တော်တို့อ่ะသုံးချက်နဲ့တစ်ခါလဲသွားလာအဲ့တော့သူတို့အติမတ်ပြမှု0ပေါ့သူတို့ဘက်ကကြည့်ရင်သူတို့အติမတ်ပြမှု0ကစတင်ပြီသူတို့อ่ะတွေးတိုးစဆန်းနေစေတိုးတွေးတိုးစဆန်းနေအတွဲနိုင်ငံငါငါက0ကို0ပဲထားရတယ်နောက်ဆုံးဒီအာဆီယံဆွေးနွေးပွဲအတွက်သူတို့ကမရဘူးအဲ့ကနေသူတို့ကဘာဖြစ်မလဲ၃ညကနေပြီးတင်းနေသူတို့တက်လေးတက်ရှင်တဲ့ခါじゃတော့ register san လိုလူမျိုးနဲ့သူကအ short တင်းလောက်ပြီးတော့ဒီအမေရိကန်နိုင်ငံသားကိုဖန်တာပြီးတော့ register san ਨੇ လောက်လာပြီးဆွေးနွေးပြီးလွှတ်အောင်လုပ်ပေးမယ်ဆိုရင်ဒါအမေရိကန်နိုင်ငံကဘလို့မဖြစ်ဘာအားတော့မိဘသူပဲလွှတ်လို့အဲ့ဒါနဲ့သူတို့ရဲ့ဒီတရားဝင်မှုကိုသူကနေ့နေ့လေးဆွဲတင်ခြင်းတယ်အဲ့ဒါအတွက်သူ register san နဲ့စသူတို့စမ်းတယ်နောက်တစ်ချက်ကသူဘသူနဲ့သူတို့စဆန်လဲအခုဒီဂျပန်ပြောချင်တာကသူတို့ register တမစီရဖို့အတွက်ကိုသူတို့စသူတို့စမ်းတယ်အဲ့တော့အခုဂျပန်ကဒီငိမ့်ငိမ့် Foundation တမနဲ့စသူတို့စမ်းတယ် ဒီဒီတရုတ်ကတောက်ခံတဲ့လူเนะတို့ဒီอาชะเยียเซโกซันเต็นเนาะ तू เนี่ยတခါตุยโดซันเนี่ยဘီလိုထိုင်းဒုတိယနိုင်ငံဂျိုင်းဘူကြီးเนี่ยဘူကြီးကျုပ်လား तू เนี่ยตุยโดซันเนี่ย자တို့တုံ냐ကနေတို့အပေါ်တက်ဖို့နီးမျိုးစုံနဲ့စအကျိုးစမ်းမှာအဲ့ဒီကြဲမှာတို့ပတ်စံပေးပြီးလာလာလာရတို့ရဲ့လော်ဘီပဲဘယ်လိုလူပဲဖြစ်ဖြစ်တို့ ਨੇ ပြည်လဲမဲ့လူကိုတို့အမျက်သားတွေကိုပဲရွေးပြီးရှာတယ် ဒီကမ္ဘာမှာဗမာပြည်ကိစ္စမှာဆွတ်ဆွတ်ဆတ်ပါခြင်းနဲ့ဒီရစ်ချဆန်လိုလူမျိုးတွေဆွတ်ဆွတ်ဆတ်ပါခြင်းနဲ့သူများနိုင်ငံကိစ္စကို तू အယမ်းပါခြင်းလား။တို့ကအတော်ဆုံးရှိတဲ့လူလည်းမဟုတ်ဘူး။ဒါပဲ तू လဲ तू သူ့နီတို့ကလည်းလုပေးခဲ့တာတွေရှိတာပေါ့ဗော။တော်တော် foundation ထောင်လာတာလေ။သူတို့ရဲ့ဂျပန်ကလည်းအဲ့လို foundation ထောင်တယ်။အဲ့ဒါကနေပါခြင်းနဲ့။ဒါတော့သူတို့လေသူတို့အကျိုးစီးပွားအတွက်ဒါသူဆိုရင်ဒါသူနိုင်ငံသားတရားကိုဒီအလွန်အမတန်ဆိုးရွားတဲ့အာဏာရှင်တရားကိုနေရလောက်အောင်လုပေးတဲ့ဆိုတဲ့သူရဲ့ကိုယ်သိခါကိုရဖို့အတွက်မြန်မာနိုင်ငံဒီမှုစီ ຢາຊິບໍ່ໄດ້ຕູ້ເລົ່າວ່າລະບໍ່ຕູ້ກອງເ퇴ຄາແຕບບໍ່ດ້ວຍຕົວວ່າລາພີ້ເລົາສູ້ວ່າແດກະບາຈີກະບໍ່ດູມາຫຼັກຄັນບິມາຕື່ເດດີອານາຊິນນີ້ເດຕົວຢ່າອອງຕໍ່ພີ້ວ່າປ່ຽນລຸຢ່າເດເອຫຍັງນີ້ຕົວອເມຣິກາຫນັງງານသားໄດ້ຢາກເລົ່າລຸຢ່າອອງເລົ່າພີ້ຕົວແລະຫນັງງານອີກອງເ퇴ຄານີ້ຕົວແລະຟ ાઉ ນ ਡੇ ຊັນກອງເ퇴ຄານີ້ອຫຼຸງວີຍ້ຍຢ່າອອງເລົ່າບູຕົວວ່າເລົ່າວ່ານໍາແມ່ຕົວເລົ່າຢັກຄາເຈ ပေးလိုက်တဲ့အဲ့ဒီသူ့ရဲ့ legitimate message ကိုပြီးတော့ तू login နဲ့သူ့နိုင်ငံသားကိုဆွဲထုတ်သွားရတယ်။အဲ့ဒီဆွဲထုတ်သူ့နိုင်ငံသားကို तू ဆွဲထုတ်ရတာတွေအဲ့ဒီ account အိထိခါကိုသူ့နိုင်ငံမှာ तू ကလုစားမှာ။ That's interest ပဲ။ Tony League Omega Nara wa Japan Foundation ပုံကိုလည်းဓာမျိုးသွားတာ။အဲ့ရနေစိမေ तू ကပဲ ငွေငွေယူပတ်စံနေထောက်ဘူးရတဲ့အထောက်ကူဖြစ်တဲ့အခါကျတော့ network တုံးကသူနဲ့လေဒီဒီ NCA တွေထိုးထားပြီးတော့ party နဲ့ solution ကကျတော့ AOD AD ဒီ SNLB လို့ AD လို့ party တွေကလည်းသူနဲ့မှတွေ့လို့မဖြစ်လေပုံစံလာသူတို့ဘလောက်ငွေကြီးနေနဲ့ကူညီထားတာသူတို့ပဲသူတို့ပြန်လေ network ရောက်အနေတာအဲ့ဒီအခွင့်အရေးတွေအသုံးချပြီးတော့ party နဲ့တွေ့တယ်လို့မြန်မာဒီငင်းငင်း process ကိုပဲဝန်ပါတယ်လို့လို့နေပါတာအဲ့ဒါ SNLG ကလည်းသူကိုယ်တိုင်ကကိုဒီကြိုပိုင်ရှင်ကြီးများတွေနဲ့အဆင်ပြေမဲ့ဒီ ဒီပေါ်မှာပဲရက်တီနေပြီးတော့သူကပွားနေတာကျ ෝජ င်နာကရင်းနှီးသွားတဲ့နေဦးဒေါ်လာကြီးမှာသူတို့မပါဘူး SLD ရတာရက်တီချက်ကပြပြတတားပဲဒါမျိုးစပူစံမသွားနေတာသူငယ်ကောင်မဲ AMP ပါတီသူတို့မပါဘူးနေဦးဒေါ်လာကြီးမှာသူတို့ကကျောက်ပိုင်ရှင်ကြီးများသွားတဲ့အခင်းချင်းအောက်သွားပဲသွားမယ်ဆိုတာသူတို့ကဒါသူတို့ရွေးချယ်တာလေသူတို့စတန်ပွိုင်း အဲ့လိုပြပြမဟုတ်ပါဘူးဒါကသူတွေလူတိုင်းရွေးချယ်လို့ရတာဒါသူသူရအကျိုးစီးပွားအတွက်သူစဉ်းစားတာပေါ့အဲ့တော့အချိန်အဲ့လိုပြောရင်းဆိုရင်းပြောရင်းဆိုရင်းနဲ့ဒီအချိန်တွေကိုကြည့်တဲ့ခါကျတော့အချိန်ကာလကိုကျွန်တော်စဉ်းစားတဲ့နေရာမှာအဲ့ဒီအချိန်အရကိုကဘေးလပ်လုပ်တဲ့အနေထားပဲဖြစ်နေတာဖြစ်တဲ့အတွက်အမှန်တကယ်ဖြစ်လာမယ့်ဟာကို ပြောလို့မရတာတွေကိုမပြောနိုင်တာတွေကိုသိလာတာပါယ Solo ဂျီနာကကျွန်တော်တို့ကသူတို့ကတုံညာဃာနေပြီးတော့ ပေါ်တက်ဖို့သွားနေတဲ့ချိန်မှာကျွန်တော်ကကျွန်တော်တို့ကကြာတော့တရားကနေပြီးတော့တရားကိုထိန်းတာပို့လို့တာဓမေဒီတရားနေသားကိုတဖြည်းဖြည်းတဖြည်းဖြည်းနဲ့အကြောင်းမျိုးစုံသွားလိုက်တဲ့ခါမှာကျွန်တော်တို့တနင်္ဂနွေလုံးဆန်းနှပြရဲလမ်းကြောင်းဒီတရားကနေအခုဆိုရင်ဒါ30လောက်ပဲကျွန်တော်နေ90လောက်မရှိတော့ဘူးဒါလမ်ဘိုဆန်းနှပြမှုမမြင်ရတော့ဘူး သူတို့ကိုထုတ်လောက်ထားနိုင်တဲ့အနေထားကိုရောက်သွားပြီ။ Now that's it. အဲဒီမတ္တကသူရဲ့ legitimacy ကိုသွားဖို့အတွက်အကြောက်တရားနဲ့ချစ်တဲ့ကိစ္စကိုသူကဖန်တီးတော့မှာဖြစ်တဲ့အတွက်ပုံမှန်နေဒါဖြစ်အောင်သူတို့ဖန်တီးရတော့မှာ။တဲ့တာပါလောက်အောင်အเจ้าနေပြန်ဖိဖို့ကြိုးစားမယ်၊စီးုံနေပြန်ဖိဖို့ကြိုးစားမယ်၊ဖျားနေပြန်ဖိဖို့ကြိုးစားမယ်၊လူတွေစီဖို့ကြိုးစားမယ်။ ဖျာ so, him, nation, းပူးသွားတဲ့လူတွေကိုခွင့်ပြုမယ်နိုင်ငံကကလာတဲ့လူတွေကိုလည်းသူတို့နဲ့ပြည်လဲဗီဇာလျှောက်တဲ့လူလည်းပေးလာမယ်သူတို့ကလူတွေလဲသူတို့သူတို့နဲ့ပြည်လဲတဲ့လူဆိုပေးသွင်းမယ်ပုံမှန်နေထအားပြောင်းသူတို့စ조사မှာအဲ့ဒီပုံမှန်နေထအားနေပြီးတော့သူတို့ရဲ့ကျဆင်းရတဲ့ legitimacy ကိုပြည်တွင်းမှာရှိတဲ့ legitimacy ကိုအရင်ဆုံးသူတို့ဆွဲတင်ပါပြည်ချင်းမှာ legitimacy စစ်တဲ့မှာပြည်သူကအတိမတ်ပြုတ်တဲ့ပုံစံနဲ့တိုက်ပြရပုံမှန် run နေပြီးဆိုတာသူအုပ်ချုပ်ရေးရန်တရလေပတ်နေပြီးဆိုရင်နိုင်ငံကကလည်းတဖြည်းဖြည်းနဲ့သူ့ဘက်ကိုပါသွားနိုင်တယ် ယောဇင်အားကငခုတွေကပြပြသားသားမဟုတ်တဲ့နိုင်ငံတွေအာဆီယံနိုင်ငံတွေနောက်ထပ်နိုင်ငံတွေရှိတယ်ဒီဓာတ်တော်တို့အဖြစ်ပြပြပြန်ပြီးဖြန်တီးယူတာအဲ့တော့ ကျွန်တော်တို့ဘက်ကကြတော့ကျွန်တော်တို့ဒီဒီဘက်ကကနတော်ကပြောသလိုကိုယ့်ရဲ့ legitimacy တရားပေါ့တရားရှိနေရနေပြီးတော့အဲ့တရားကနေပြီးတော့တရားဝင်အသိအမှတ်ပြုတရားဖြစ်ဖို့အတွက်調査နေရတဲ့ပြိုင်နေကိုယ့်ရဲ့လုံနိုင်တဲ့ resistant အင်ဟာတရားကနေတဖြည်းဖြည်းမကြအောင်ထိနေရတယ်မဲ့ let's reality မှာကမထိနိုင်ဘူးဘာဖြစ်လို့လဲ ကြောက်တရားနဲ့လှုပ်လိုက်တာအဲ့တော့မြေပြပေါ်မှာဆနာပြပွဲဆိုတာအိမ်မက်လိုပြန်ဖြစ်သွားပြီဒါပေမဲ့အရင်ချိန်မှာကျွန်တော်တို့ကနိုင်ငံတွေကအားနဲ့ဆွေးတင်မှုကျူးစားတယ်အဲ့တော့နိုင်ငံတွေကအသိမဲ့ပြုမှုဖြစ်လာအောင်အတက်နိုင်ဆုံးကျူးစားတယ်အဲ့ဒီအဲ့ဒီဘက်အားနဲ့ပြည်တွင်းမှာဖြစ်လာတဲ့အာပထမပြည်တွင်းမှာတရားရင်တို့ဖြစ်ရတာနေပြီးတော့နိုင်ငံတွေကအားကိုကျွန်တော်တို့ကစာယူတယ် အဲ့ဒီနိုင်ငံတကာအားကိုဆက်ယူရပြည်ပမှာတစ်ဖြည်းဖြည်းကြာွားတဲ့အချိန်မှာကျွန်တော်တို့ကနိုင်ငံတကာအားနဲ့အပူထိုးတက်တယ်။တို့ရောအကြောငခုတဲကပြည်တွင်းမှာပြည်သူကတရာခင်းလို့တို့ကိုလမ်းပေါ်ထွက်လာတဲ့ခါမှာတို့0ဖြစ်ရနေပြီ။အဲ့ဒါကိုပြန်တက်ဖို့ကြိုးစားနေတာ။အဲ့တော့တို့ပြန်တက်ဖို့ကြိုးစားနေပြည်တွင်းမှာကျွန်တော်တို့ရဲ့ဇာဏပြတ်မှုအင်အားအကြနဲ့ကိုအဲ့မှာ level ညှိပြီ။အဲ့ဒီချိန်မှာကျွန်တော်တို့လူတွေရဲ့လှောက်ရှားနိုင်တဲ့အင်အားကို ဖြူတော့တာပဲပေါ့အဲ့လိုမျိုးဖြူတဲ့နေရာမှာတကယ်လှုပ်ရှားနိုင်တဲ့လူတွေကတောင်းတဲ့ချီပြီးတော့သူတို့ဆွဲထိန်ထားလိုက်ပြီအဲ့ဒါကြီးအကြောက်တရားတွေပြတယ်ဘာမှလူပြောရင်တော့ဖြီးဖြီးနဲ့ထန်လေးတွေလုတ်ပြတဲ့ခါကျတော့လူတွေကလက်တွန့်သွားအောင်လုတ်ပြတယ်အဲ့ဒါတဖြီးဖြီးတဖြီးဖြီးနဲ့အဲ့ဒီအကြောက်တရားနေအောက်ခံနန်းပုံစံမျိုးဖြစ်တဲ့ပုံစံနဲ့အခုလိုဖျားပူတာတွေ ကြွယ်ဝစားထွက်ဒါဒီဟိုတယ်ဒီမှာသွားပြီးတဲပြနေကြတာဒီလူတွေอ่ะစိတ်ညှို့တယ်မန်တယ်လဲဖြစ်တယ်ဆိုပြီးတော့ဒါလူတွေကိုလဲဒါကျွန်တော်တို့อ่ะအတင်းချက်ပြောယူလို့မရဘူးဒါလူတွေသဘောသဘာဝအပန်းပြေခီးထွက်ဒါဒီလှုပ်လာကြတယ်အဲ့လိုဝင်တယ်ဒါပြည့်ပြည့်နဲ့အချိန်ကာလတစ်ခုမှာပြည့်ပြည့်နဲ့လူတွေကငွေပုံစံတိုင်းဖြစ်အောင်調査မှာအဲ့ဒါမျိုးဖြစ်အောင်調査တာလဲ အပြည့်တော့ပြောမရဘူး။ဘာဖြစ်လို့လဲလူတမာွားဆိုတာလူထရာပတ်ဝန်းကျင်နဲ့သွာလာနေထိုင်ရမှာ။အဲ့လိုမျိုးမဖြစ်အောင်တစ်ဖက်ကရှိတဲ့အန်ယူဂျီကလှုပ်ပြရမှာ။ဒ ෝජ င်နာကအဲ့လိုမျိုးနေသားဖြစ်အောင်ဒီဘက်ကနေအောင်မြင်မှုတွေနဲ့လှုပ်ပြရမှာ၊စူးစမ်းပြရမှာ။ပြည်သူတွေကိုစီရင်နေရမှာ။ ELO သွားမှာလी ELO ကြီးမှာကျွန်တော်တို့မှာရှိတဲ့အောင်မြင်မှုတွေကိုတစ်ခုပြီးတစ်ခုထုတ်ပြပြီးတော့ဒီနှစ်ခုကိုချိတ်ဆက်ပြီးတွားတဲ့ကာလဖြစ်မှဒါလीကျွန်တော်တို့ကနှစ်ဖက်ကိုဘယ်လန့်လောက်ပြီးတော့ပြည်သူတွေကမှမှန်ကန်တဲ့ဆက်လက်ပြီးရည်တည်သွားလိုရေးမှာဖပါတယ်ကျွန်တော်မကြည့်ရသေးတာပါအဲ့တော့ပြောကြည့်ながらက အဲ si I think, I hmm ့ဒီအချိန်ကြီးဖြစ်တဲ့အတွက်အဲ့ဒီအခုကျွန်တော်ပြောသလိုဒီအချိန်ကြီးဘယ်လောက်ကြာတာကိုသိလိုက်ပြီသူကိုအချိန်ကိုခက်မှန်းမှန်းဆိုရကြာအဲ့ဒီကြာတဲ့အချိန်ကြီးအားလုံးကိုကျွန်တော်ကသေချာစဉ်းစားဖို့လိုရနေပြီဘယ်လိုအသုံးချမလဲဘယ်လိုဖြစ်အောင်လုပ်မလဲဟုတ်ဒီတွင်မှာဟိုဒီညာ NUC C တွေစာရှင်းလေဘာအများဆုံးမေးတဲ့မေးခွန်းပဲအဲ့ဒီမေးခွန်းကို チェンゲーンラーตะคู่มาอนุจิจีกาเปียเปียตตาဖြေရပုတ်တောင်းဝန်ရှိလာပြီအများဆုံးလူတွေသိချင်နေတဲ့မိโกမယ်အရင်ကကူကူချစ်ချင်ပြီးတကာလာမကျွန်တော်တို့ကကေနာတို့ကကျွန်တော်တို့ရဲ့အချိန်ကိုပြန်တင်ရမှာလေရှိနေတဲ့တရားကနေကျွန်တော်တို့ကတပြေးပြေးကြအောင်ကြလာဒါသာ వేటో လာ య్య သဘောတရားပြီဘာလို့လဲဆိုတော့ကြမ်းလာပြီဆိုရင်ကြာမှာပဲမကြိုက်ဘူးလူတွေအားလုံးဆိုဒီဆိုရှယ်မှာကိုဒီလိုချိန်မှလည်းဘာသူမှလည်းလမ်းပေါ်မှာထွက်ပြီးလောက်ပါလို့မပြုတ်မတိုက်တုံးရေဘူးဘာလို့လဲဆိုတော့သူတို့ဘက်ကကြမ်းမှာကိုပြည်သူတွေနားမှာလीအဲ့တော့အခုပြည်သူတွေအများဆုံးသိနေသိကျင်နေတဲ့ကိစ္စကိုအကောင့်တွေပေါ်ပြရတော့မှာတချို့ကိစ္စတွေကျွန်တော်တို့ဝါးရဖြတ်နေတယ် သူလည်းဖြတ်မယ်ကိုယ်လည်းဖြတ်မယ်ဒါကတဘောတရားပဲဒီချုပ်ကိစ္စသည်အမှန်တကယ်လုတ်ပြအောင်မှာအရာကူစင်ကြင်ပြီးအချိန်တစ်ခုအနေနဲ့ပြတာမှားတာလေးဒီဟာကြီးကိုကျွန်တော်တို့ကဘယ်လန့်လုတ်မှာဖြစ်နေတာကနိုင်ငံနိုင်ငံအားကဒီ legitimacy ကိုဘလောက်အချိန်ထိကျွန်တော်တို့ကိုတောက်ခံပေးထားမှလဲဆိုတဲ့အပေါ်မှာမိကွန်းနေကွန်းရှိတယ် เอริเมกงกานี่ประชาการนี่พี่โดตรัวผีช่อมาเปอุบมะอาอูตโยงนายกันก์อาเซียนตโยงลงเหยตุเนกานมาลงเหยตุใจ่เดหลูเผ่ลงย่าร่ะลีบะดุมาต๋าหลุเมียร่อดีฉัยมาตุจัวมัยชีมย่าโงเผ่เองเลจานรุบะดุมาต๋าเมียรบเอร่าอูอาเซียนนี่ก์จัวมัยชีมย่าโงเผ่โลดีซูเมียบะลาอูอาเซียนบะต๋าโลย่าร่ะกายกันเชียนอาเซียนนายแกนี่ก็บะตวามันย่ามาธรรมโยนี่ดิเนกะซามา ဒီအနောက်နိုင်ငံမှာတော့ဒီ COP26 လာလုပ်တယ်ဂလက်စကိုမှာ UK ရအစိုးရသူနိုင်ငံသူလက်မခံဘာမှလုပ်မရဘူးကုလသမဂဒီဂလမေအမေရိကန်သူနိုင်ငံဗီဇာမပေးရင်ဘာမှလုပ်လို့မရဘူးဥမာပြည်သည်မှာလုံမယ့်ညီလာခံသူဗီဇာမပေးရင်ဘာမှလုပ်လို့မရဘူးမှန်တယ်ဟိုဘက်ကသူ့ကိုအားပေးတဲ့လူကကြတော့အခုသူရုရှားကိုသွားတယ်ရုရှားဗီဇာပေးတယ်ကျွန်တော်တို့မတားလို့ရပါမလားသွားနေတာပဲသူလက်ပေနကောက်ရှိလဲသွားနေတာအော် အခုကလေးဖြစ်စင်တန်တလန်ဖြစ်စင်မင်းတက်ဖြစ်စင်နေအားလုံးကေပူကောင်းတဲ့ဖြစ်စင်တွေဖြစ်လာမှုအတွဲအတိုင်းတာတစ်ခုကိုလုပ်ပြရအောင်လုပ်ပြဖို့လည်းဖြစ်စင်နေပါလေဒါဖြစ်စင်မှာပြပြစင်စရာအကြောင်းမရှိပါဘူးဒါမယ့်အဲ့လိုလိုဘယ်လန့်လုံးမကြရတဲ့အချိန်ကိုစဉ်းစားရအောင်ဘယ်အချိန်ဖြစ်နိုင်မလဲဆိုတာ ဒီချိန်ကိုကျွန်တော်တို့ကပြောပြထားပြီးမှာဒီအချိန်ရအပြင်ဆင်မှုတွေဖြစ်လာပြီးမှာအဲ့လိုမျိုးပြင်ဆင်နိုင်တဲ့အပြောင်းလဲကြီးတစ်ခုကိုလုတ်ပြနိုင်ဖို့ကြိုးပွကြိုးစားရမှာဒါကိုဆလုပ်ကြနားဒါကိုဆလုပ်ကြနား အရင်အနေနဲ့ဒီစိုးရလက်တဲ့လူပဲမပွင့်မလင်းနေနေလို့မဖြစ်ဘူးတချို့ကိစ္စကတချို့ကိစ္စအခုကျွန်တော်တို့ဒေါ်အောင်ဆန်းစုကြည်နဲ့အာဏာရှင်ကြီးများနဲ့ဗ াড়ি ဆေးနှွေးရလာကြဘာလို့မဟုတ်မသိဘူးပြည်သူတခါမှလက်ချပြတာမရှိပြည်သူလည်းမသိဘူးဗ াড়ি နှိမ့်နိုင်တာလည်းဘာလို့မသိဘူးနောက်ဆုံးစဉ်းဦးကျွန်တော်တို့တနိုင်ငံလုံးရရဲ့အရေးအယာနဲ့ပတ်သက်ပြီးနောက်ဆုံးစဉ်းသူတို့နှိမ့်နိုင်ဗ াড়ি နှိမ့်နိုင်လိုက်လို့ဗ াড়ি လိုက်ရွှေ့လိုက်လို့မပြေမလဲဖြစ်လို့အာဏာသိမ်းသွားရဲဆိုတာလည်းဘာလို့မသိဘူး ဒါဒီအမြင်နဲ့လှုပ်အပ်ထားတဲ့အရာတော့မဟုတ်ဘူးဒုလိုဒုလိုမလောက်တင်ဘူး။ထုံဒီလကောင်ပဲတချို့ကိစ္စရဲ့ဒီကရှီရှီလေးလေးပြောတာဘူးလူအပ်တာတွေလည်းရှိနိုင်တယ်အချိန်ကိုပြောနေတာအချိန်ဒီချိန်ဒီချိန်မှာဘာဖြစ်နေလဲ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 အချိန်ဘလောက်ရှိတယ်လေအခုအဲ့ဒီအချိန်မှာအဲ့ဒီမှာရှိတဲ့ခေါင်းဆောင်တွေရဲ့အသက်တွေရှိတယ်ဘယ်သူမှလောကကြီးမှာရာသပတ်နေလို့မရဘူးဘလောက် ဒီယောဂနာကယာဒမန်အသက်ရှင်သေးလဲကဘာကြီးမှမရှိဘူးဘလောက်ချမ်းသာတဲ့လူပဲဖြစ်ဖြစ်ဘလောက်ချမ်းသာတဲ့ဘီလီနာပဲဖြစ်ဖြစ်ဘလောက်ချမ်းသာတဲ့ရှင်ဘရင်ကြီးပဲဖြစ်ဖြစ်ဒီယောဂဗရာရဲ့တိုက်ဖြတ်မှုဒဏ်ကိုမတွမခံနိုင်ဘူးအရင်ကတည်းကအကြီးအမားဆုံးယောဂားတွေဖြစ်တဲ့ကင်စာယောဂဗာယောဂါဆိုဘလူမတ်ရှင်လို့မရပါပတ်စံထဲမှာလည်းလဲလို့မရတော့သွားအချိန်တန်ရင်ဟိုဒူဒီမုန်းကြီးလဲတချို့ကျတော့ယောဂဗရာမရှိပဲနဲ့တဖြည်းဖြည်းနဲ့အသက်တရားကြုံနေတဲ့လူလေးရှိတာပဲလေမရှိဘူးလို့ကျွန်တော်မပြောပါဘူး အဲ့တော့အဲ့တို့အချိန်ရအချိန်ရသကားပြောနေလာအဲ့တော့အချိန်ရသကားပြောနေတာဖြစ်တဲ့အတွက်ကျွန်တော်တို့ကဒီတချို့ကိစ္စဥ NUCC မှာမေးတဲ့အဓိက main မေးခွန်းနှစ်ခုပေါ့အဲ့တာတွေအားလုံးကိုပေါ့က اية လို့မရဘူးဆစ်စ်လေးလေးလောက်လောက်မှာဒဲ့တော့အချိန် ठी ကျေယူမဲ့လဲဆိုတာကိုရှေ့ရှေ့လေးလော်လော်အောင်။ဒါကိုဆိုလို့နေတာ။အခုဖွဲထားတဲ့ဒီဒီဒီတို့တို့ဒီကာကွယ်ဝင်ကြီးဌာနရဲ့ structure ဒီကိုဘရောအသက်သွင်းမလဲဆိုတာကိုခမန်းကြီးမန်းလို့ရအောင်။ဒါမြန်တစ်ဖက်ကရန်သူကတရင်ရထားໄວ အဲ့မဲ့တနေ့တချီမှာကျွန်တော်ရင်းဝရင်းဆိုင်ရမှာပဲအခုလည်းရင်းဆိုင်နေရတာပဲကိုမထုတ်ပြောလဲရန်သူကကိုကိုထဲမှရှိတဲ့တူတူတူရှိုးရတဲ့စေးသိမ့်မှာပဲအဲ့တော့ပြည်သူကိုချပေးတဲ့နေရာစီကချပေးတေးပေးတဲ့နေရာတွေတော့သိပေးသိမ့်မှုလိုအပ်တယ်ဘာလို့လဲတော့သူမပြောလဲရန်သူကသိမှာပဲဒါဘသူဘသူမှထင်သေးလို့မရဘူးနှစ်ဖက်လုံးတူရှိုးရှိမှာပဲဒါသေချာတာပေါ့ကဘာကြီးပါဒါဒီလိုပဲကစားနေတာပဲအဲ့တော့အဲ့ဒီကုကိုချပြဘူးလိုအပ်တယ် အဲ့ဒါမှမှန်းလို့ရမယ်ပြည်သူကလည်းစဉ်းစားလို့ရမယ်ပြင်ဆင်လို့ရမယ်ပြောချင်တာကတို့တွေကဖိတ်မရှိသီးမခံလာပဲနဲ့တို့တို့အကြောက်တရားနဲ့ချစ်ချင်အောင်ဆောင်းလိုက်ရင် legitimacy ကိစ္စကကျွန်တော်တို့အများကြီးပြောစရာတွေဖြစ်လာမယ်အခြေတခုရောက်ရင်ဒါပေမဲ့တို့ရောအဲ့ဒါကိုအချိန်ယူมาပါတစ်နေ့နှစ်နေ့သုံးနေ့လေးနေ့ငါးနေ့ခြောက်နေ့တို့တို့တဖြည်းဖြည်းအချိန်ယူมาပဲအဲ့တော့အဲ့ဒီအချိန်ကိုကျွန်တော်တို့တင်ဖို့အတွက် တင်နိုင်တဲ့ဥစားတွေကျွန်တော်တို့ကလောက်ပါတော့မှာအခုကိစ္စဒီတိုင်ရေးတိုင်မကြီးမဟုတ်တော့ဘူးတိုင်းသမကြီးကကျွန်တော်တို့လုတ်တင်တာအကုန်လုတ်ထားပြီးသားစီပေါ်ရေးကိစ္စလုတ်တင်တာအကုန်လုတ်ထားပြီးသားပြည်သူတွေလည်းတာဝန်ကျေနေပြီးသားလူရှိနေတဲ့မြပြည်သူတွေပေါန်းတန်ရောက်ချပေးနေပြီးသားဘလို့ထိဘာကိုလုတ်ပြပြီးနိုင်လဲဆိုတာကိုအကဲဆန်းရမယ်ပွဲပဲ show ma chao sia ma chi baw ma lo bawu a tin ngin le tha bi ye jano bian tet lo ya athika chi jano lo a shau ma pe be be lo la aro pyat pyat da da twi do san yan me anithar myu ta khu ko lo pya a le me ara a lung NUCC ma train dawk de ga twae wae bi me ni la kyipa da da lo pya a me ချေ။တအားကိုဆိုးလို့နေတာ။တကုတ်ကတော့လုပြရအောင်မေ။ဒါပေမဲ့လို့မလုပြနိုင်ဘူးလားလို့တော့လုပြမှာပါ။မလုပြရစရာမရှိပါဘူး။ပြည့်စင်နေတာပေါ့။ဒါပေမဲ့အဲ့လိုအချိန်ဟောင်းတွေနဲ့ကျွန်တော်တို့ကလုပြလိုက်မှာဒီအချိန်ကိုကျွန်တော်တို့ကလုပြလိုက်မှာသားလေ။ဒီအချိန်မှာဒါလုပြမယ်ဒီအချိန်မှာဒါလုပြမယ်ဒီအချိန်ကိုဒါလုပြမယ်။ဒီအချိန်မှာဒါဖြစ်ပြီးဒါသွားမယ်။နောက်တစ်ဆင့်သွားမယ်နောက်တစ်ဆင့်သွားမယ်။အဲ့လိုမျိုးတွေလုပြပြီးမှပြည်တွင်းမှာရှိနေတယ်ကနတော့ကနဲ့လေးပြန်ပြီးတော့ ညာုံလေးထွက်လာချင်းနဲ့ဒီချစ်ချင်အားဆောင်တဲ့ကိစ္စတွေပြန်တက်သွားမှာဒါကိုဒီတနည်းနဲ့ပဲကျွန်တော်တို့ကတားလို့ရမှာဗပီတော့နိုင်ငံသားတွေကိုအတင်းအကျပ်အပြင်းမထွက်ရဘူးဖိအားဘူးရဘူးမလဲရဘူးပြောအဲ့ဒါဒီမိုကရေစီစနစ်မှာဟုတ်ဘူးခင်ဗျာအဲ့ဒါအနာဂျီမေဘရွန်နယ်လက်ခံလာတော့အဲ့ဒါလေကျွန်တော်တို့ဒီအကြောက်တရားနဲ့စီရင်လို့မရဘူးဆဲဆိုပြီးတော့လည်းပြောလို့မရဘူးသူတို့နားလေလာအောင်ပြောပါမှာ တ <laughs> ို့နားလေလာကိုပြောဖို့အတွက်ကိုယ့်ဘက်ကလှုပ်ပြမှုလို့တယ်ပြောစင်တာဒါကိုဆိုလိုခြင်းလားလှုပ်ပြရအောင်လှုပ်ပြဖို့လည်းပြည်စင်နေတာကိုးလားရှိပြီဘယ်ဟုတ်မလဲအန်ဂျီအစိုးရဖြစ်တာငါးလားရှိပြီနည်းနည်းတော့အချိန်တော့လိုတူသေးတာပေါ့ဒါပေမဲ့လည်းလှုပ်ပြဖို့လိုအောင်တော့ပဲအကူလက်ရှိဖြစ်နေတာက anguji main ကဖြစ vale so, like er, so ်နေတာမဟုတ်ဘူးတော့သူ local တွေကတော့သူအလိုလိုဖြစ်နေတာ anguji ကဖြစ်နေတာမဟုတ်ဘူးအဲ့ဒီ local တွေကို anguji ကလိုက်ပြီးတော့မြန်မာလူပြောရင်တော့တိစ္ဆာခံမို့လုံနေရတာ anguji main ကလုတ်ပြဖို့အချိန်ကြနေပြီအဲ့လိုကို anguji ဝင်ကြီးတွေအစည်းအဝေးတွေမှာလုတ်ပြဖို့လိုအပ်နေပြီကောက်ဆိုလို့ဂျမ်း အခုဖြစ်နေတဲ့အခင်ချင်းအားလုံးဒီ anu g က main က seasonaler แท seasonaler table လူကတွေကဖြစ်နေတာဇက်ကလီကိစ္စတော့ဘာလို့အများကြီးပေါ့ဒါမှချိတ်ဆက်မှုတွေရှိမဲ့မရှိဘူးလို့မပြောဘူးတို့တော်လေ anu anu g main ကလုတ်ပြဖို့အချိန်ကြပြီအဲ့တော့အဲ့ဒီအိဆာတစ်ခုကို in နဲ့ ar နဲ့ တို့ပြလိုက်မှသားလေးကျွန်တော်ကကျွန်တော်ပြောနေတယ်ကျွန်တော်တို့ရဲ့တရားရေကတော့တဖြည်းဖြည်းကြာလာပြကြာတယ်အကြောင်းကြီးကဒါပြည့်စုအပြည့်တစ်ခုမှမရှိဘူးအနေထားရဖြစ်ကိုဖြစ်ရမှာဘက်တော်လိုက်ဘူးဆိုဖြစ်ကိုဖြစ်မှာပြည့်စွဲတန်ရမှာကျွန်တော်တို့ကအားလာကို focus လေပါရောမှာကမ္ဘာမသင်္ဟေတမယေယာအောင်မြင်နေတယ်ကမ္ဘာကောင်းဆောင်နေတဲ့ဆွေးနီးပွဲတွေအောင်မြင်နေတယ် damage เปลี่ยนด้วยมากะไอ้ตัวขุ่นนี่เนี่ยไอ้ห่ากะไว่ยันน่ะပဲရှိတယ်တကယ် main นี่ပြည်တွင်းมาရှိနေတာဒါดิပြည်တွင်းมาရှိနေတဲ့ယနေ့ကလေးဖြစ်စင်နေမင်းတစ်ဖြစ်စင်နေကိုစေရသော်စွေနဲ့ကိုစေရသော်ဖြစ်စင်နေကိုဂျင်မီတို့ဖြစ်စင်နေဒါပြင်ကျွန်တော်ပြောသူล่ะအရှုံးဆိုတာကြောက်စရာအကြောင်းမရှိဘူးမဟုတ်တော့ဘလုံးဘွယ်တစ်ပွဲလို့ပဲအရှုံးနဲ့နိုင်နှစ်မျိုးပဲရှိတာပဲချက်ပြန်ဖြစ်ဖို့ဆိုတာတော့အရှုံးနေဖြတ်တိုင်းပြီးမှာချက်ပြန်ဖြစ်တာပဲ ဘယ်သူမှဘလုံးပွဲပွဲတိုင်းနိုင်နေတယ်ဆိုတာဘလုံးပွဲရသင်းမှလည်းတခါမှမရှိပါဘူးဘလို့ကဘာကြိုးတွေအကုလုံးကန်လဲရှုံးနေတာပဲအခုဆိုရင်မန်ယူစိန်တော့ရော်နယ်ဒိုရောက်လာမှတတိုင်းတိုင်းရှုံးနေတာရော်နယ်ဒိုမလာခင်ကတောနိုင်နေသေးတယ်ကမ္ဘာအကောင်းဆုံးဘလုံးသမားကြီးရောက်လာမှပဲအခုတတိုင်းတိုင်းရှုံးနေတာရှုံးဆိုတာကရာသင်းဒါမှမတောက်စရာမရှိဘူးဒါသူ့ဘီယူဟာနဲ့သူ့အခြေအနေပြောချင်တာကဇာတော့မှာဘာဘလိုလေပြည်သူတွေကိုခွန်အားပေးဖို့လိုပါနေပြီ ဒီအနှောက်တွေကိုကျွန်တော်တို့ကဆက်ပြီးတော့မကြီးထွားလအောင်လုတ်ပြရအောင်မှာပြောချင်တာကဆိုလိုချင်တာကအလုံးနဲ့တက်တေပြရအောင်နဲ့အချိန်တစ်ခုကိုရောက်လာပြီပြင်စင်မှုတွေလည်းအများကြီးလုတ်ထားပြီးသားပြင်လဲပြင်စင်ထားပြီးသားအဲ့ဒီပြင်စင်တဲ့အင်အားနေညလူလုံးထွက်ပြရမယ့်အချိန်ရောက်နေပြီဒါပြီလို့လဲအချိန် လုံးလေး၅နှစ်ဆိုတဲ့အခါကိုကျွန်တော်မသိအောင်မဟုတ်ဘူး။မနေ့ပြင်လဲဖြစ်သွားနိုင်တယ်ကျွန်တော်အမြဲပြုံးနေတာ။ဒါပေမဲ့ဘသူမှပြောလို့မရတာတစ်ချက်ကအချိန်ဆိုတာကနိုင်ငံရေးဖြစ်စင်မာလေအတူတူပဲကိုယ့်ရေးဘဝဖြစ်စင်မာလေအတူတူပဲ။ကျွန်တော်ကလည်းတွက်ပြလို့ကျွန်တော်၅၆နှစ်ရှိတဲ့လူကနောက်၆၅နှစ်มาတာလူလောက်ကဆိုရင်ကိုယ့်နှစ်ပဲကျွန်တော်လာကျွန်တော်ဒီမှာလောက်ကြအရှက်ကြီးရှိသေးတယ်။ကိုယ့်ကိုယ်ကိုတောင်စိတ်စားရတယ်အရှက်ကြီးရှိသေးတယ်။ဒါ हूं ပြောခြင်း tadi reality effects first go ဘသူမအငင်းပွားလို့မရဘူး first go ကျွန်တော်တို့ဒီအငင်းပွားလို့မရဘူး solo jinaga အခြေယူနေတဲ့လက်ခံနေပြင်းစနေတဲ့လက်ခံနေအခုလည်းလုပ်နေတဲ့လက်ခံနေပြည်သူကလည်းစောစောတော့လို့ပေါ့ ຢ່າຢ່າເດລູດາມເຕະລູດີຜິດບໍ່ຍາມວ່າໄປຊັ້ນໄປພະຢາລະພູຄາຍນະວ່າໂກລູດີມັນຜິດໄດ້ບໍ່ເຕະລູດີບໍ່ເຕະລູດີກະລະບີພະຢາພູເມອສິນປ່ຽອງເລົ່າຍາມດາດີບໍ່ດາດີກະລະອໄ່ງແງະສະການກະຊາເນດາຫຼິອໄ່ງແຍອະນີດີນາດີນະຕົວເນຍາດາເອົາດີອັນນີ້ໂອຈີປີດໍອະລົກກະຊາເນດາເຈເນາະດີຕັນຮີຕມັນຍີອຍາອອມິນເດແນນະດະສິ່ງໂກເຈເນາະວ່າຕົວ ဒီချိန်မှာတိုင်းသားခေါင်းဆောင်တွေလည်းဒီကိစ္စကိုစေစားသိနေပြီဖေဒါရာတကူကအန်ယူဂျီမဥဆောင်ဘဲနဲ့အန်ယူစီစီမရှိဘဲနဲ့မဖြစ်ဘူးသူညီလေးကောင်းမေတိုင်းသားတွေအကူကြီးမပါဘဲနဲ့လည်းမဖြစ်ဘူးပြောချင်တာကဒီတော်လန်ရေးကြီးတီ ဘောဂုတ်သွားနေရမှာအဲဒီဒေါ်လာယေကြီးသွားဖို့အားလုံးဒီအားလုံးရဲ့ဘုံရည်ရွယ်ချက်ဖြစ်တဲ့စရိတ်တခုကိုကျွန်တော်တို့ပြောမှာအဲဒီဒေါ်လာယေကြီးအချိန်ဖြစ်နေမှတာလေဒီအောင်ပွဲကိုအမြန်ဆုံးခုမှာအဲ့ဒီအတွက် doing ဘာအချိန်မဟုတ်တော့ဘူးဘာဖြစ်လို့လဲဘာဖြစ်လို့လဲဒေါ်လာယေးစနေတာကိုလာတဲ့ဝင်လာပြီဒီတော့ကိုလာဆိုတဲ့အချိန်မှာဆွေးနွေးညှိနှိုင်းမှုတွေ ဒီဒေါ်လာရေးကာလမှာသဘောတူတင်ပြီဘောရားတွေလည်းရာတင်ပြီပြောချင်တာကပြတ်သားရမယ့်အချိန်ကြာပြီကျွန်တော်တို့ဘက်ကညနေလေးတုတ်လိုက်တာနေကလာတော်လို့ငိမ့်ချရေကလာတော်ဟာသူအကြည့်စုရှင်နေထားတော်မှာဒါကိုပြောချင်တာဒါကိုကျွန်တော်တို့ကဘယ်လန့်လောက်ကိုလွှောက်အောင်မာဒီလူတွေကအဲ့ဒီအခွင့်အရေးကိုစောင့်နေတာအေးရနေသူတို့ဆာ อะไรหมูไม่เที่ยงเลยอเชิงขึ้นแต่ด้วยเรารู้ดิตะนี่ลุล็อกาจีอ่ะตั๋วเอาตั๋วแก่มาถ้ากูถาแก่มาอ้าวกูบาลบไปแก่มั้ยล่ะบาลบไปไหนล่ะบลูซ้มเบ็จเจ็ดดิ่ชะมั้ยบลูอ่อชอบไปมั้ยล่ะบลูไล่ลโยมมั้ยล่ะกูจะโซโลจินินล่ะทีละสวยเนญีนายบุเดมาค้าวมาได้လူดิ๊เนี่ยฉินี่แกดีฉิตัวเราไม่ติบุเนาะเราบามาไม่ติบุตัวเราบาดิสวยเนนี่เลยซะชอบไปบารอ ชอบย่ารมิ angle กูเลยอฉ ей ตัยลอกาจีอ่ะเปี่ยวออกอารมณ์ดาวโซโลจินะกูกระสုံลงในเนี่ยยกลงไม่ปะไหนรู้สุดแล้วซวยนิดทีไหนหมู่ดิเสร็จทวနေတယ် damage ต่อหลอกไปเข้ามาจานิบาพุโลเลยกูอฉ ей ตัยลอกาจีอ่ะกูอิงเปี่ยวมาอาณาชิงก็เปี่ยวเสียไม่รู้ तू ต้วยไอ้นอกเดียวหลามะสนิกาจันทร์เก้ม 다음묘네ကျွန်တော်တို့အနှစ်90ခန်းနေရတာအာနာရှင်ကမပြောက်ဘူးကျွန်ပိုင်ရှင်မပြောက်ဘူးသူကလူပဲလဲဝမှာဒါကုကျွန်တော်ဆိုလိုချင်တာအချင်ကျွန်တော်တို့ဒီအချင်နဲ့ဒီရေကလူကိုမဆောက်ဘူးကျွန်တော်တို့ဒီလေမကြခင်သွားကြရမှာတိုင်ပြေကိုချစ်တယ်ပဲပြေပြေမချစ်ဘူးပဲပြေပြေဘလိုပဲပြောပြောဒီလောက်ကကြီးကပြောက်ကိုပြောက်သွားမှာဒီလောက်ကကြီးကဖူးနေဆိုပြီးတော့ပြောက်သွားမှာ ชิมมาหมดတော့ဘူးအဲ့တော့ဒီအချိန်နေရှိနေပြီဖြစ်တဲ့အတွက်ကိုးလဆယ်လဆိုတဲ့အတိုင်းဒါနောက်၃လထပ်ယူပေါ့ဗျာတစ်နှစ်ဆိုတဲ့အတိုင်းဒါတော့လောက်ပြီသောင်းမှာမှာ Java နေပြည့်ပြည့်သားသားရက်တည် Java ဒီပြည့်ပြည့်သားသားရက်တည်မှုเนี่ยဒီခေါင်းမမမှုတွင်เนี่ยတွားမှဒါလင်းပြောကျင်တာငါပြည့်ပြည့်သားသားရင်ဆိုင်ကြတော့တို့ချိုးလူတွေက စင်ကြေးပေးနေတာပေါ့တို့ဘျူဟာရကျွန်တော်လက်ခံခလာပေးတယ်အဲဒီစင်ကြေးအဲ့ဒီဘျူဟာရတို့တွေအချင်းချင်းပြောလို့မရမဟုတ်ဘူးပြက်ပြက်သားသားညာဆိုင်ရမယ်ဒါကဘာလို့ရတော့ပြက်ပြက်သားသားညာဆိုင်နေပြီတို့ရော legitimacy မပေးတော့ဘူးဒါကဘာလို့လဲ legitimacy မပေးတဲ့ချိန်မှာပြည်တွင်းမှာရှိနေတဲ့ stakeholder တွေကတို့နဲ့အစီဝေးထိုင်တာ legitimacy ပေးနေတာပဲလေအားအပြည့်ပဲဒါကိုကျွန်တော်ကပြောနေတာအချိန်မရှိဘူးအချိန်နဲ့ဒီကလူကိုမစားဘူး အဲ့တော့အချိန်နဲ့ဒီရေကလူကုန်မဆောက်တာဖြစ်တဲ့အတွက်ကျွန်တော်တို့အဲ့ဒီစတိတ်ဟိုးဒါတွေအားလုံးလေလူကလူလောကကြီးကွဲခွာသွားကြမှာအကုန်ကွဲခွာသွားကြမှာတစ်ယောက်မှကြံခဲမှာမဟုတ်ဘူးဒါမဲ့မြန်မာနိုင်ငံဆိုတဲ့နိုင်ငံကြီးဒီကမ္ဘာလေမှာတင့်တယ်စွာနေခဲ့ရပို့ဒီ generation တွေနောက်မျိုးဆက်တွေနေခဲ့ရပို့တယ်ကျွန်တော်တို့လောက်ကကျွန်တော်တို့လောက်ရလုံနိုင်တဲ့အချိန်အသက်ရှိနေတဲ့အချိန်ကျွန်တော်တို့ဆုံးဖြတ်နိုင်တဲ့အချိန်မှာပြတ်ပြတ်သားသားအကုန်ဆုံးဖြတ်ပေးပြေစီခြင်းတာပြောခြင်းတာက ပြပြသားသားရင်ဆိုင်ရမယ့်အချိန်ကြပြီပြပြသားသား challenge လုပ်ရမယ့်အချိန်ကြပြီပြပြသားသား bet ရွေးရမယ့်အချိန်ကြပြီအဲဒီတည်းမှာ NLG ရဲ့လူတွေလဲပါတာပေါ့နော်အဲဒီ NLG ကအဓိက viewer ရေးဆွဲနေတဲ့ဒီ policy ဆွဲနေတဲ့လူတွေပေါ့ CRPX ကတော့လောကောင်းဒုတိယမုတ်လေ NLG မှာရှိတဲ့ NLG ရဲ့ main holder တွေရတော့လောကောင်းသူတို့လည်းအတူတူပဲစိတ်စာစဉ်းစားပါပွပွလေးလေးလို့ပါ ဒိချာစင်နာပါခေါင်းမှမှကြပါနဲ့အပေးอยู่ a short negotiation လုပ်တဲ့နေရာမှာနောက်ဆုံးအောင်းပွဲရဖိ द, ု့အတွက် shorting အကုန်လား short ပြီအဓိကအောင်းပွဲရဖို့လို့လားပြီးရင်ကျွန်တော်တို့သွားကြည့်နေတဲ့စနစ်မှာဒီနိုင်ငံမှာလို့ပဲကျွန်တော်တို့တိဆောက်ယူရတဲ့ခါကျရင်ကိုယ့်ရဲ့ standpoint တွေနဲ့ကိုကကိုရက်တီကိုပါတီကိုရက်တီကိုကကိုနိုင်ငံရေးပါတီတောင်းကိုကကိုပြည်သူကြက်အောင်စီးအဲ့ဒီချေအကုန်ရမှာအခုဒီတော်လိုင်းရေးကာလဖြစ်တဲ့အထွဲ့ကျွန်တော်တို့ဒီနားလည်မှုသဘောထားကြီးစွာနှင့် आ လုံး स्टेक होडर များအားလုံးတဘောသားကြည့်ဖို့လိုအပ်နေပြီအချိန်ကိုကြည့်ပါအဲ့ဒီစတိတ်ဟိုဒါအားလုံးလေအကူအသက်60 70 80တည်းကြည့်ပဲပရိုဘလမ်မကြခင်လူလောကကြီးကပျောက်တော့မှာသို့လို့ရှင်ငါကဟုတ်ပါတယ်အတာကိုရှော့စီရှင်ငါဆက်ကိုရှော့ပါရှော့ပေးရတော့မယ်ဘာဖြစ်လို့လဲ ဒီစနစ်ကိုကျွန်တော်တို့တကယ်ကိုအုံမြှီချပြီးနိုင်ခဲ့ပြီ။တို့နိုင်သွားပြီဆိုရင်တို့နိုင်ငံမှာခရတော်အဲ့ဒီခရတော်စိတ်မしょကိုမしょပေးခြင်းတဲ့အချက်ဒီအဲ့ဒီချိန်ကျရင်ကိုလောက်ယူလို့ရတယ်။ဘာဖြစ်လို့လဲ?ကျွန်တော်တို့ကစနစ်နဲ့တွားမှာကျွန်တော်တို့ရဲ့ယုံကြည်ချက်တွေကိုပြည်သူတွေကိုချပြမှာအဲ့ဒီစနစ်တိုင်းတွားမှာဒီချိန်မှာကျွန်တော်တို့ကဘယ်လိုသဘောထား꿰လဲမှုကိုမှမဖြစ်ရလေအောင်ပြောချင်တာ all in one ဖြစ်ဖို့အဲဒါတော့အမှန်တရားရေးကြည့်နေတယ် អញវាဖြစ်ពគួរលោរតែអីរេនេថាវូជីពីរពីទូគូលូវេអូនអောက်ជីលេពីទូលេគូលូវេធមីសារេពីទូលេគូលូវេពីញាទិនថាពីទូលេគូនេទ្រូឈិនឈិនេអីលូអាវូជីពីទ្រូនេះកណតងហាចណនပြောទូលអញញូលេលីပြန်បေါ်ឡាលេមិនបေါ်អូចណនរូអាឌី these hold out the อารมณ์อ่ะตะแบกก็เป็ดๆใส่ยัดได้ภายอินปี่ดูดิปอเจนเนี่ยหนูเลยไม่ปอတော့อูหาตรู้ติเนี่ยดีปวยอ่ะนายวุ่นนายดรบาเรารู้ตั้วลงไม่ได้เราส่าออกมาเปียวตินน่ะก็ปี่ดูดิကိုโทโลโทโลบ่ဖြစ်อย่างเลยอ๋อเราสเตทโฮเดอร์อารมณ์ออลอินวันผิดโหลอัดได้บีอัจฉิงกูลาชินี่บีอนุจีปอลารางาลาชิบี ดาวโซโลเจน่าอ้าวดิ NC ทีมษาရှင်လေးเบမှာอาลูเมย์နေတယ်နှစ်ချက်ဒါကိုကျွန်တော်ဒီနေ့ဒီအချိန်နဲ့ပတ်သက်ပြီးကျွန်တော်ရှင်းပြလိုက်တာဒါကျွန်တော်ရဲ့ရှူတောက်တစ်ခုတင်ပြတာအဓိကအချက်ကပါလဲအတိုင်းသားတွေပဲ ਨੇ ဖွတ်ပါတလေအဲ့ဒါလူတိုင်းမြင်နေရမိကောနောက်တစ်ချက် PDA ကိစ္စဒါအမှန်ပဲတကူပါမှာမအူမေးတဲ့လူတွေอ่ะဒါမေးတယ်မေးသိမဲ့ကျွန်တော်ကဝန်ရရထောက်ပြတာ ချစ်ချီလီပေပတတာသွားမှာသူတို့ဘက်က rigid ဖြစ်နေနော်သူတို့ဘက်ကအခုဒီ impact ဖြစ်နေတော့မယ့် very rigid very သူတို့သိတ်သေးခိုင်မာနေတော့မယ့်ကျွန်တော်တို့ဘက်ကအဲ့ဒီ throw နဲ့ကြီးတဲ့ rigid သိတ်သေးခိုင်မာမှုကိုပို့ပြရမှာကဘာကြီးကတော့သူတာဝန်ချိန်နေပြီ democratic leader ကြောင့်ပေတာတသမန်ရေးရသူတို့လုပေးနေတယ်ကိုဘက်ကအလှဲပဲပြောချင်တာကကဘာကြီးကပေါ်ကသိတ်မရိုက်တော့ဘူး ဟောလိဝုဒ်က जाय နေပြီကိုယ့်ဘက်ကပေါ်ကားမ जाय ဘူးလို့လည်းအတိအကျသိတဲ့အ short တင်းကြီးကောင်းဆောင်များဆိတ်လျှော့ကြပါအတ္တတွေလျှော့ကြပါလူမျိုးစွဲမာနစွဲတွေလျှော့ကြပါဒေသစွဲတွေလျှော့ကြပါနိုင်ငံဆိုတဲ့အနေအထားနဲ့နိုင်ငံမှာရှိတဲ့ဘုံစနစ်တစ်ခုကိုသွားဖို့အတွက်တတိထားကြည့်ပါကျွန်တော်ဘုံရံသူလို့မတော့ပါဘူးစနစ်ပဲကျွန်တော်သုံးတာဘယ်သူကမှမတိုက်ခိုက်ဘူး ဘုတ်စနစ်အဲ့ဒီစနစ်ကိုရဖို့အတွက်အစ်စနစ်မှာရှိနေတဲ့အတားအဆီးတွေကိုဖယ်ရှားမှာပဲပြောတာဘယ်သူကမှအညှဥအကားမပါဘူးအဲ့ဒီတော့အဲ့ဒီဘုံစနစ်တစ်ခုနဲ့ကျွန်တော်တို့သွားကျင်တဲ့ဒီ federal democracy ဆိုတာဘုံစနစ်ပဲအစ်စနစ်ကိုရဖို့အတွက်ကိုယ်မှတာနေရင်လျှော့ပေးလိုက်အ धिक အားလုံးပါဖို့လိုတာအားလုံးမပါဘဲနဲ့ဒီပွဲဒီအုံဝင်ဖြစ်မှမျက်မှန်အဲ့ဒီရလေမကြိုက်တဲ့အချက်ချင်းျှင်လျှော့ပေးပါ တိုင်မင်းရဲ့ပါတီတွေလဲရှော့ပြပါတိုင်းသားတွေလဲရှော့ပြပါအီယုကတွေလဲရှော့ပြပါအားလုံးရှော့စိတ်ကိုရှော့ကျေရချက်ဒါတွေပြီးသွားပြီလာဒါကျွန်တော်ပြောသလိုဒီစနစ်အောက်ကိုအခြေခံပြီးလာပြောကြပါအဲ့ဒီချိန်ချိန်ဆွေးနွေးကြပါနဂိုရှိတ်လောက်ကြပါတာကိုဆိုလို့နေလားအဲ့လိုဆိုရင်တော့ကျွန်တော်တို့ဒီ ကနာတော်ကပြောတယ်လို့၃နဲ့လည်းမဟုတ်ဘူး၃နဲ့လည်းမဟုတ်ဘူး၃နဲ့တော့ပြီးသွားနိုင်တယ်ဒေချာလမ်းလံပြရတာပါပြည်သူတွေအဲ့ဒါကိုစောင့်မျှော်နေတာကိုလာချီပြီးပြောကျင်နေတာကပြည်သူတွေတောင်းဝန်ချီပြီးလမ်းမောထွက်ဆိုရထွက်တယ်ငွေလူစုတွေလှူတယ်လက်ကုတ်တီးဆိုတီးတယ် တ ाम ုံတော့နေဆိုမတော်ဘူးတချို့စေးမတော်ဆိုမတော်ဘူးအခုတ í တော့ကျွန်တော်ကစေးထိုးပြောတော့ကျွန်တော်စိစိုးတဲ့လူတွေရှိနေရသေးတယ်ဒါကျွန်တော်အပြစ်မပြောဘူးဒါမှမှန်နေဘသူပပြည်သူပတော့မမှဘူးပြည်သူကအကုန်လုတ်ပေးနေတယ်ယနေ့ထိတည်းလုတ်ပေးနေတုန်းပဲဒါမဲအဲ့ဒီခေါင်းဆောင်စိတ်ဟိုတာတွေအလုံးစီအချိန်တန်ကြိုက်နေအဲ့ဒီဒီပေးလုံးကြီး lambda ထိုင်ပြီးတော့ငါလည်းပါလဲသူလည်းပါလဲလာပြောကျင်တဲ့လူတွေအလုံးဆိုးဖြစ်ရမယ်ပွဲ ဒုဂျင်နာကကျွန်တော်တို့အားလုံးသိကြမိမိရဲ့မာနာတွေမိမိရဲ့လူအပ်ချက်တွေမိမိရဲ့အတ္တတွေနည်းနည်းလေးလျှော့ပြီးတော့ပြေလည်မဲ့ဘုံရပြီးတော့ဘယ်နဲ့ဘလို့ဘုံကလေးသွားမယ်ဆိုတဲ့ဟာကိုဖြစ်အောင်ရင်လို့ဖြစ်ပြီးသွားမှဆက်ရှင်ပဲတိုက်ပွဲဆိုတာအရှုံးရှိမှာပဲဘာမကူရဲကြမှာမလို့ရှုံးနေအောင်တိုက်မှာပေါ့ဘလုံးပွဲရှုံးမှာပဲဘာပြတတ်တာမိတော့ဒီဒီချုံနှောင်းနေနိုင်မှာပေါ့သဘောသမားရဲ့အခြေပုံနဲ့ကံပေါပန်နတီကံပေါ့ โจเจนากเปียเปียตาตาหลอกออกมาอะไรอารอลงี lo lo ba, lo lo your your. ้ NUC C ပြောတယ်လို့ပဲ NUG တက်ဖွဲတိုင်းเนี่ยလုံးလို့မရဘူးခင်ဗျအလုံးဘာမှာတ ිය ောက်တပောက်လုံးလို့မရဘူးဒီဘိုင်းနဲ့ပြမှာအဲ့တော့အေးတ ිය ောက်တပောက်เนี่ยတပိုင်တုံးညှိလို့မရဘူးဆိုရင်အ chainId จ๊ะมาง่ามาแล้วอขวยเยียชิได้สุบิรออดีดีကျွန်တော်တို့ဒီบาเล ဖေလုံကြီးလက်ကမှာလက်တထိုင်လို ग ग ့တော့မဖြစ်နိုင်ဘူးလေ။ဘာလို့ဆိုတော့အဓိကပင်းလုံကြီးလက်ကမှာအဓိကအကက်ခဲကဘာလဲဆိုတာလူတိုင်းသိတယ်ဒီညီလံကတက်ပြေးတဲ့လူတိုင်းဒီစကလုံးတစ်လုံးကတစ်လုံးအကြာကျိုမိုင်ရှိကြီးနိုင်လက်မခံလို့ပြတ်သွားတာတွေအများကြီးပဲဆွေးနေပွဲတွေတနေ့တစ်ချိန်အားသို့ဆွေးနေပွဲလုပ်တဲ့ချိန်မှာကျိုမိုင်ရှိကြီးကမှဖျားသဘူနေတယ်အင်းလေးတွားလိုက်တယ်ငါတော့မတတ်ဘူးအဲ့တော့အဲ့ဒီမှာပါတဲ့လူတွေအကုန်တိပ်ပြီးသားပဲဒါပေမဲ့အဲ့ဒီချိန်တုန်းကလည်း ဒီပယ်ရ ాలే ဒီလက်ရှိအဲဒီအစိုးရကိုလည်းပြောစရာတွေသလို့ရှိပြီးွားပြီအဲ့ဒါပြီးသွားပြီအတိတ်ကခဏမိခဲ့လက်ရှိဘယ်လိုသွားမလဲဒါမဲ့တေးကြတဲ့တစ်ခုကအနေနဲ့ဒီလက်ရှိ Shopay သင် Shopay ရမှာတယ်အများကြီးပဲခေါင်းမှမပါနဲ့ NAD လှော့တော်တ်တ်တယ်ရောကိုဘခါလာတူတူပဲခေါင်းမှမကြပါဘယ်သူမှခေါင်းမှတယ်လို့ကျွန်တော်ပြောခြင်းနေမဟုတ်ပါဘူးမျက်မြတ်တတ်တာပြောတာဘယ်သူမှခေါင်းမှမပါကြည်မတော့ကိုလာဆိုတဲ့အချိန်ကိုပြည်သူတွေပြီးပြီးပြည်သူတွေတောက်ခံပြီးနေတယ် အဲ့တော့ပြည်သူတွေရင်းနေဖရသတ်ဘူးတာယောသာတေကဖရသတ်ဘူးရင်းအပြစ်ပြောစရာမရှိဘူးဒီဘက်ကလုပေးတဲ့လူကလုပေးဖို့အားနေနေတည်းလိုပြည်သူကိုစီရင်ရမှာပဲရှိတာပြည်သူအမြဲတမ်းမှန်နေယောသာဖရဘူးတဲ့လူလည်းရှိမှာလေဒါကကျွန်တော်တို့အပြစ်ပြောလို့မရဘူးလေယောသာသာတောက်သူခီးထွက်ရှင်တဲ့လူလည်းရှိမှာဒါလည်းကျွန်တော်တို့အပြစ်ပြောလို့မရဘူးအဲ့တော့အဒီအကြီးကားဒီအချိန်မင်း ကျွန်တော်တို့အချိန်နဲ့ DAD လူကိုဘရောမမဆောက်ဘူးခင်ဗျကျောကျင်တာကကျွန်တော်တို့နေဘလောက်ပဲကောင်းပါကောင်းပါကျွန်တော်ဒီလူလူလောကအနေတကယ်ပျောက်သွားမှာပျောက်သွားမှာเนาะဒီနေ့မပျောက်မလဲပြင်ပြောင်းမှာမလဲပြင်ပြောင်းတပတ်ခါပြောင်းမှာတပတ်ခါမပြောင်း10နာရီပြောင်းမှာ10နာရီပြောင်းညနေညနေပြောင်းပျောက်ကိုပြောင်း အဲ့တော့လူတယောက်ကိုပဲ meeting နေတာအဖွဲ့စည်းတခုကိုပဲ meeting နေတာလဲအ되ပဲမရှိဘူး။ဒါဆိုပြောက်သွားမှာไอ้လူဒီလဲလူတိုင်းလူတိုင်းကိုချစ်တော့ပေါ်ကိုရက်တီရมาလူတိုင်းလူတိုင်းကို بوا ကိုกูตั้วมาဖြစ်တဲ့အတွဲကျွန်တော်တို့အလုံးနဲ့ဆိုင်နေဒီကိစ္စ။ True Bias ကိုကျွန်တော်တို့မစင်စားနဲ့။ဒါဆိုပြီးွားပါ ကိ karaoke, ုကိုတော့အမေ site ကိုပဲကိုစဉ်းစားမှာတို့ပဲ site ရတာဒါကြီးတို့လုံးမကိုတိပီတာကျွန်တော်ကနားကြွပြသလိုတို့ကတော့တရားဝင်လို့ legitimacy ရအောင်လုံးမှာကျွန်တော်တို့မှရှိတဲ့တရားကိုတို့က0ဖြစ်အောင်လုံးမှာတို့ကအဲ့လိုဖိမှာတို့ပဲကတရားတက်မယ်ကျွန်တော်တို့တရားကို0ဖြစ်အောင်တက်မယ်ကျွန်တော်တို့ကကြတော့တို့ကို0ဖြစ်အောင်လုပ်ပြီးကျွန်တော်တို့တရားဖြစ်အောင်တက်မယ်ဒါပဲအခုဘက်ကိုကိုအရင်လောက်အောင်မှာကိုဘက်ကဒါလုပ်နေတာအရကူဒီတော့ပပေါ လိုอะเดပြောကျင်นาကအလုံးဩင်ဝမဖြစ်ရင်ကြာမယ်ဖြစ်အောင်လုပ်ပါမယ်အဲ့တော့မဖြစ်တဲ့လူတွေကိုလေသက်ဆိုင်ရာလူတွေကဖိအားပေးရမယ်ပြည်သူဘယ်သူလဲပြည်သူပဲပြည်သူအဖတောင်းဆိုပါမှာပြည်သူတောင်းဆိုပါအဲ့ဒီခေါင်းမာနေတဲ့ခေါင်းဆောင်တွေကပါလာပါလိမ့်ပြည်သူပဲဘာလို့ပြည်သူကိုတကယ်ချစ်လို့ဒီအဖွဲစည်းတွေကိုတို့ကိုကိုစားပြူထားတာလीအဲ့တော့အဲ့တော့ကျွန်တော်တို့ပြည်သူတန်း90%ကလည်းအမျှော်မြင်အလွန်အမင်းကြီးဖို့လိုအပ်တယ် အရင်ပြောမြင်ရပါလေဘုံစနစ်ကိုကျွန်တော်တို့အရင်သွားမှာပြီးမှကျွန်တော်တို့သဘောထားကွဲလဲနေတာများကိုကပတ်ဆန်တဲ့အညီကပတ်ပညာရှင်များရှိမြန်မာနိုင်ငံမှာရှိတဲ့စတိတ်ဟိုဒါများအားလုံးကျွန်တော်တို့ညှိနှိုင်းကြမယ် negotiate လုပ်ကြမယ်အဲဒီအချိန်မှာဖြတ်မင်းမရှိတော့ဘူးအဲ့ဒါကိုအ мян ဆုံးလုတ်ပြီးတော့ကနလို့တည်တင်ကြတဲ့တပွေးကိုကျွန်တော်တို့ပြလိုက်ပြီးဆိုရင်ပြည်သူတွေဒိန်းတဲ့အချိန်ကိုပြန်တက်လာမှာ တို့တို့ကအညောက်အညောက်တတ်နေတဲ့လူတွေအလုံးနည်းနည်းလေးညင်သွားမှာတို့အညောက်တတ်နေတာကိုလည်းအပြည့်ပြောလို့မရဘူးကုလားဆယ်လားဆိုတဲ့အချင်းကလည်းနည်းတဲ့အချင်းမျိုးဘူးအချင်းကစကားပြောနေတာကလေးတွေចောင်းဖွေးမဲကိစ္စတွေအများကြီးပြောစရာတွေရှိတယ်เนาะလူတွေကကြမ်းမလူတွေကနေနေရင်ကြမ်းမကြီးကလာအောင်ပါလိလူတွေဖျားနာမှာလေစိတ်ယုံနေသွားရမှာစိတ်ကန်းနေသွားရမှာအများကြီးညှိနာနေတယ်ပြီးတော့လူတွေလှုပ်လှုပ်ရအောင်လူတွေစီးပွားရေးတွေလှုပ်ရအောင်အခုတို့မှာဆိုက်ကဲကယ်ရီတွေပါ냐ဒုက္ခရောက်ပြီစီးပွားရေးတွေအများကြီးဒုက္ခရောက်မယ် အလူတွေစပမ်လုံးနိုင်မှုအလူတွေစပမ်လုံးနိုင်ရင်ဘာဖြစ်လဲလူတွေမှာဆက်ဆီများလာမယ်စိတ်ပိစုတွေများမယ်စိတ်ပိစုတွေများလာရင်ပြည်သူတွေကပြည်သူတွေကစိတ်တက်ကြမယ်လူ့ရဲ့သဘောတရားကစိတ်ပိစုအရင်များလာရင်စိတ်တက်ကြမယ်စိတ်တက်ကြရင်အကုန်လုံးမှာအဖက်ဖြစ်မှာခုပြည်သူတွေအမြန်ဆုံးပြောချင်တာက sorry ပါခုပြည်သူတွေအမြန်ဆုံးပြန်ဖြစ်ဖို့က мян ซ ու լու արե ար ่า ու սոլոջինա փիպատ ดาตะ քու լա တော့ չաբյա բա այամե հա တော့ քու լա ད་բիմե ଅଚେଇ ମଚା ବେ ନେ ଲେ ᱪେନରୁ ଅଦେଞ୍ଚ ମତାଉ ସୁବାବୁ ད་ବିରୋ ଲେ ସୋର ତଚୋ କେସା ଅଚେଇ ମଚା ବେ ଲେ ଅଲୋଲୋ ନେ ୟାରା ଢି ଶିଦେ ଅଁମି ହୁଦେ ସୋଜୋମୁ ମିଆ ମା ଲେ ଛିଦା ବୋଲେ ད་ବିମେ အချင်းကအလွန်အမတန်ရေးကြီးနေပါပြီလူတိုင်းလူတိုင်းကုတ်ကိုဆင်ကျင်ကြပါကျွန်တော်လည um> ်းဆင okay ်ကျင်ပါတယ်ကျွန်တော်တို့ရဲ့အသက်အရွယ်ရတဲ့လူတွေကအချင်းဒီအလွန်အမတန်ဒုတောင်းနေပါပြီအဲ့ဒီအချင်းဒီမှာကျွန်တော်တို့ရဲ့အချင်းဒီကိုမှန်မှန်ကန်ကန်နဲ့မိမိအထွက်ကိုမိမိမိသားစုအထွက်ကိုမိမိရက်ွက်အထွက်လမ်းထွက်ကြေးရွာအထွက်မြို့နယ်အထွက်တိုင်းပြည်အထွက်ကိုနိုင်ငံအထွက်ကို မမငငကျွန်တော်တို့အသုံးချသွားဖို့ဆိုရင်တော့ကျွန်တော်တို့ဒီလူဖြည့်ကြိုးနေပြီပေါ့ဒါမှကျွန်တော်တို့လူလောကကြီးကပျောက်သွားရင်ကျွန်တော်တို့ပျောက်သွားပြီမဲ့ကျွန်တော်တို့ရဲ့မျိုးဆက်တွေကျန်ခဲ့မှာလေဒါသမီးတွေကျန်ခဲ့မယ်မြေးမြတ်တွေကျန်ခဲ့မယ်အဲ့တော့အေးကျွန်တော်တို့ရဲ့မမငငနဲ့အားလုံးလူတွေအားလုံးကဆုံးဖြတ်ပြီးတော့မမငငနဲ့အတ္တတွေခွာချပြီးတော့ဖြစ်သင့်ဖြစ်ထိုက်တာကိုပဲကျွန်တော်တို့ဘုံသွွားလိုက်မယ်ဆိုရင် ကျွန်တော်တို့ကြံခဲ့မဲ့ကျွန်တော်ရဲ့မျိုးဆက်တွေဥရင်ကွဲနေရတယ်အတ္တိတာမှရှိတဲ့လူတွေကအစားအပေါက်လဲကောင်းမစားရအမြင်တန့်စိတ်ပြေနေရတယ်သူတို့ဘဝတစ်ချောင်းလုံးကြောက်ကောက်လဲမြင်မင်ဘူးထိုင်ရန်ကြောင်းနေပဲတဲ့ရတယ်လေပြန်ဆိုတာဝေးစွာကားတော်မြင်မင်မှုတဲ့လူတွေရှိတယ်ဗစကားဆိုတာအဲယားကွန်းပတ်ဆိုမစည်းဘူးတဲ့လူတွေရှိတယ်ရေကြုံဖျားဆိုတာအပတ်မဲ့ကြာဘူးတယ်မဖူးဘူးတဲ့လူတွေအများကြီးနိုင်ငံသားဆိုတာဝေးစွာ ပါစောစောရမြင်ဘူးအနေဒါမှတ်ပေါ်တယ်တော့မရှိဘူးဒီလိုမျိုးစက်မျိုးစက်တွေကိုနောက်တဲ့အနှစ်30အနှစ်40အနှစ်50အနှစ်60အနှစ်70ဒီအတိုင်းကျွန်တော်တို့ကထားခဲ့မှာလားကျွန်တော်တို့လူပွားရက်သွားရင်အဲ့လိုကျွန်တော်တို့လူပွားကြီးရက်သွားတဲ့ကျွန်တော်ထွက်ကောက်သွားတဲ့ချိန်မှာဒီလိုကတော့ကျွန်တော်ထောက်ပြတဲ့အချက်တွေကိုကျွန်တော်တို့မျိုးစက်တွေကိုအဲ့ဒီအချက်တကြီးကနေပိုကောင်းအောင်ထားခဲ့မှာလဲဆိုတာဒီနေ့ကျွန်တော်တို့ဆုံးဖြတ်ရမယ်ပွဲပဲ ဒီကြရာတစ်ခုကတော့မြန်မာနိုင်ငံမှာကျုပ်ပိုင်းရှီရှီစနစ်တွေဆက်ရှိနေတယ်ဆိုရင်တော့ဒီပြည်နှင်စစ်တွေနဲ့ခဏကျွန်တော်ပြောရတာတွေမှတ်ဖို့တွေလည်းမြင်မှုပါပါစပို့ဆိုတာဝေးစွာပတ်စပ်ဆိုတာဝေးစွာသူများတွေသိန်းနဲ့ပေါင်းနဲ့ထောင်နဲ့ဒေါ်လာတွေ깟နေချိန်မှာသူတို့မှာအဝတ်စားတော့အနိုင်နိုင်သူများလာကျွေးမှာစားရမြို့နေရတဲ့စစ်ပြည်ဒုက္ခသည်တွေရဲ့ဘဝဒုက္ခသည်စခန်းတွေမှာနေရတဲ့လူတွေရဲ့ဘဝဘာဆိုနေနေသာအင်တာနက်နေနေသာတယ်လီဖုန်းနေနေသာလက်စစ်မီးနေနေသာ သမီးနာကိုလို့နတ်မှန်စားပြီးတော့ဘဲချင်းထွက်ပြေးရ아요ဘဲချင်းဘုံလာကျဲလို့ဘဲချင်းဘုတ်ကိုချင်းရှာပြီးတော့ဘယ်နေရာမှာအပေါ့ပါဆွံ့ရမယ်ဆိုတဲ့ဘွားမသိတဲ့ဘွားတွေအဲ့လိုမျိုးဘွားတွေကိုပြောင်းလဲဖို့ခါအချိန်နဲ့အညီအလွန်အမတန်ရေးကြီးနေတယ်အဲ့ဒီအချိန်နဲ့အညီရေးကြီးတဲ့အချိန်မှာကိုယ်လှုပ်ပေးနိုင်တဲ့အချိန်ကိုယ်လှုပ်နိုင်တဲ့အချိန်ကိုယ်ဆုံးပြတ်နိုင်တဲ့အချိန်ကိုယ်ဦးဆောင်နိုင်တဲ့အချိန်မှာမှန်ကန်တိတိတဲ့ဆုံးဖြတ်ချက်တွေကို အတားတွေခွာချပြီးတော့ဟီးနာနိုင်နေစူးစီစီနေ all in one တပတ်ထဲရက်ပြီးတော့ကျွန်တော်တို့တွားလိုက်မယ်ဆိုရင်ကြွတောင်းမှာပါဟုတ်ပါတယ်ဘယ်သူအမှလူဟောလုံးမရပါဘူးကြောဂျင်နာကအားလုံးစုပေါင်းပြီးတွားမှာအဖြစ်တစ်ခုကိုရှာအောင်မှာကြောဂျင်နာက အလိုမှတရဲ့ကြီးတဲ့ဆုံးဖြတ်ချက်တွေငါမှနိုင်ငယ်တရားဝင်မှုရှိတယ်ဆိုတဲ့ဟာမျိုးနဲ့မာနာတွေမထားဘူးငါမှပြည်သူရဲ့ထောက်ခံမှုရှိတယ်ဆိုတဲ့မာနာတွေမထားဘူးငါမှလည်းတိုင်းသားတွေကိုစားပြုရတယ်ဆိုတဲ့လက်နက်ကင်အင်အားကြီးတယ်ဆိုတဲ့မာနာတွေမထားဘူး ငါတို့မှာကြတော့စီးရဲတွေဆိုတဲ့အာမျိုး ਨੇ ငါတို့စီးရင်သားတော့ဒါတွေမဖြစ်ပါဘူးဆိုတဲ့မာအစည်းရင်သားမာနာတွေမထားဘူးငါတို့ကချမ်းသာတွေငါတို့စီးပွားရေးကအရေးကြီးတယ်ငါတို့ဘဝပဲအရေးကြီးတယ်ဆိုတဲ့စီးပွားရေးတခုကိုပဲကြည့်မိသားစုချမ်းသာမှုတခုကိုပဲကြည့်မိသားစုတွေအားလုံးကိုတခါတယ်စိတ်ပေါ်မြားမြားတင်ပြီးတော့တခါတယ်နိုင်ငံတကာပို့ပြီးចောင်းထားမယ်ဆိုတဲ့မာနာတွေဒါမျိုးတွေအားလုံးကိုရှော့ကြပြီးတော့မမှန်ကန်ကန်နဲ့ကိုကြံကဲမဲ့နိုင်ငံမှာ ဒီနိုင်ငံမှာလေတုညင်းညမ်းရင်ကိုယ်လဲခံရမှာဒီနိုင်ငံမှာမတတ်တဲ့ဆေးဝါးတွေရောင်းနေကိုယ်လဲဝယ်တော့မိမှာဒီနိုင်ငံမှာကားတွေပိတ်ကျက်နေကိုယ်လဲခံရမှာဒီနိုင်ငံမှာစစ်ပေးတန်းတွေဖြစ်နေကိုယ်လဲခံရမှာဟိုမှာဘုံပောက်ဒီမှာဘုံပောက်ကိုယ်လဲခံရမှာဒီနိုင်ငံမှာဘုံတွေကျဲနေကိုယ်လဲခံရမှာဒီနိုင်ငံမှာရေရေကြီးနေကိုယ်လဲခံရမှာပြေးလို့မှမလွတ်တာတို့เจနာကအဲ့ရမျိုးစနစ်တစ်ခုလုံးကိုပြုပြင်ပြောင်းလဲဖို့ကကျွန်တော်တို့သွားကျင်တဲ့ ပေါ်သွားတာကူဖြစ်တယ်ဖက်ဒရယ်ဒီမိုစီစနစ်ကိုသွာဖို့သွာရမယ်သဘောတူနေပြီလှုပ်ထုတ်လှုပ်နည်းဒီကွာနေတာလည်းဖြစ်မယ်ဒါပေမဲ့ဒီချိန်မှာပြက်ပြက်သားသားအီစနစ်ကိုထောက်ခံတဲ့လူအီစနစ်ကိုရအောင်ချိတတ်မဲ့အုပ်စုနဲ့အီစနစ်ကိုအမြင့်တွေထိုင်မအောင်မလုပ်ပေးဖြက်စီးမဲ့အုပ်စုပြောချင်တာကကြိုပါရင်စနစ်ကိုအမြင့်တွေခိုင်းမအောင်လုပ်မဲ့အုပ်စုနဲ့ တော်သွားချင်တဲ့ဘုံဒီမိုဒီဖက်ဒရယ်စနစ်ကိုတောင်းအုပ်စုနှစ်စုကိုပြက်ပြက်သားသားပြင်ရမယ်အချိန်ကြပြီ။ဟိုလိုလိုဒီလိုလုပ်လို့မရတော့ဘူး။ဘာပြောလို့လဲ။နိုင်ငံငါးကလည်းပြက်ပြက်သားသားပြောနေပြီ။အဲ့ဒီရက်တီချက်တီမြန်မာနိုင်ငံ ਦੀ ဒီဘူစီစနစ်ကိုပြန်ကုန်သွားအောင်မတရားဖျက်ဆီးထားတဲ့လူတွေအလုံးလှုပ်ပေးရမယ်။မလှုပ်ပေးတဲ့ညယူန िटी လပ်ဖန်နေလို့မယ်။ဘာပြောလို့လဲ။အဲ့ဒီစကားကိုသူတို့နားကိုမဝင်ဘူး။သူတို့ဝင်နေတာက သူတို့ကိုဆန်ကြီးတဲ့လူတွေအားလုံးဒီလှုပ်ပြုတ်နေတာထပ်ဖန်ဝင်မှာမကုန်မချင်းဖန်မှာအရကူကျွန်တော်တို့ကရှိရှိလင်းလင်းအချိန်ကိုတန်ဖိုးထားဖို့ပြောနေတာပါအချိန်အချိန်အချိန်ကအရန်ရေးကြည့်တယ်မနေ့ပြန်ဘာတူလူတိုင်းပြောက်သွားနေတယ်ကျွန်တော်လည်းပြောက်သွားနေတယ်ဘာတူမှမသိဘူးအဲကိုရှိတဲ့အချိန်မှာမှန်မှန်ကန်ကန်နေပြောစိတ်မပူရပါဘူး သိပ်မပူပါหမူစိတ်ပူလို့ကျွန်တော်ပြောနေတာတစ်ခုမှမရှိဘူးဘာမှမစိတ်ပူတော့သူသွွားနေလားတော့သူသွွားနေတယ်ဒါပေမဲ့ဟူကျွန်တော်တို့လူတွေဒီလိုမျိုးခါခါအဖန်ခံရတဲ့ခါကြတော့မမှန်ငယ်ငယ်လေးမြဲမြန်းစစနိုင်ကျင်တာပေါ့ဗျာဒါဟုတ်ဆိုလို့ကျင်တာမြဲမြန်းစစနိုင်ကျင်လို့ဒီလိုပြောတာဘာမှစိတ်ပူတော့သူ့လမ်းသူသွွားနေတယ်အကောသူလမ်းသူလျှောက်နေတာအားလုံးလည်းမှန်နေတယ်အန်သူကြီးလည်းမှန်နေတယ်အတိုင်းတိုင်းလည်းဒါပေမဲ့ကျွန်တော်ပြောတာပုံမြန်စေကျင်တာပုံမြဲမြန်းစစပွဲကြီးတပွဲကြီးကိုဆွံနေကျင်တာဒါကြောင့်ဒီဥစ္စာကိုပြောတာစိတ်ပူစရာမရှိဘူး သိပူအားလိုလဲပြောနေတာမဟုတ်ဘူးအချိန်ကိုကျွန်တော်ကတောက်ပြတင်တာအချိန်ကျွန်တော်တို့ပြည်သူတွေဆိုတာကအချိန်ကိုကြည့်ရတာလေငွေငွေမရှိဘဲနဲ့ဘယ်လောက်ကြကြကျွန်တော်တို့ရက်တည်နိုင်မလဲဒါဒါတည်းကကျွန်တော်တို့ထဲစင်းစားစရာတွေအများကြီးရှိတယ်ပြည်သူတွေကအလောက်ကံမရှိဘဲတော့ထဲစင်းစားနိုင်မလဲအဲ့ဒီတည်းမှာပြည်သူတွေကခဏတော့လိုအောက်ခံမ်းတဲ့ပုံစံတွေဖြစ်လာမှာပဲပြည်သူမမားဘူးလေဘာပြည်သူတွေကငွေငွေမရှိဘဲနဲ့ဘလိုနေမလဲ တကယ်ကြီးစားရလုံမဘူးဒါကိုဆိုလို့နေတာဒါတွေကိုကျွန်တော်တို့ကထည့်စင်စားရမှာပြည်သူပြည်သူပြည်သူဆိုတာပြည်သူကနေတတူဝရင်ဆိုင်နေရတာပြီးတော့ထုံးိလကောင်မဲ့ဒီအခုတို့တို့ဒီစစ်ပွဲဒေသတွေမှာရှိတဲ့ဒီဇကိုင်းတိုင်းဒေသမှာပြည်သူတွေကအကုန်လုံးဒုက္ခရောက်နေတာဓာမျိုးလေးအလုံးကြီးအမြန်ဆန်ဆန်ပြီးမှ ကျ <can> uh, ွန to ်တော်တိုက်ပွဲကြီးမ мян နိုင်မှာပြည်သူတွေကိုယ်ကိုပြန်နိုင်တယ်ကိုယ့်ကိုကိုရာကိုပြန်ထုံနိုင်နေကိုယ်လေကိုပြန်ဆိုင်နိုင်နေကိုစစ်ပွဲကြီးကိုပြန်ကိုယ်ဆိုင်ကိုပြန်ဖွင့်နိုင်နေကိုစစ်ပွဲကြီးကိုလုံနိုင်နေဒါမျိုးတွေဒါကိုပြောချင်တာတို့နှင်းနေတာမဟုတ်ပါဘူးတို့လုံနေတယ်တို့လုံနိုင်တဲ့အင်အားနဲ့တို့အပြေဝအဲ့ချိန်တည်းရှိပဲလုံနေတယ်ဒါပေမဲ့ကျွန်တော်ပြောလို့တို့လိုပဲဟိုမ мян ဆဆန်ပို့ပြီးဖြစ်လာဖို့အတွက်အ short တင်းလေးတွေရှိခဲ့သင့်ရှိတော်လို့ပြောတာမရှိလည်းမရှိဘူးပေါ့ ชูไปจ้าบ้าอารมณ์ญีมากจรတို့နိုင်ပါဓာတ်ကိုကျွန်တော်စလူဇေနာโอเอလိုပြောလို့လည်းစိတ်ตัดကြဗို့ပြောတာတခုမှမပါဘူးဒါပေမဲ့အချိန်ကတော့အရေးကြီးတယ်အဲ့ဒါအမှန်တရားကျွန်တော်လည်းပျောက်သွားနိုင်တယ်လူတိုင်းပျောက်သွားနိုင်တယ်ဘယ်သူမှအခုကျွန်တော်တို့ဒီကိုဗစ်ကာလမှာလည်းအများကြီးပျောက်သွားကြတာပဲဓာတ်ကိုကျွန်တော်တို့ဆွဲထားယူလို့မရဘူးဒါသဘာဝတရားကရှိကိုရှိနေတာဒါကြောင့်ကျွန်တော်တို့ဒီ ဒီအချင်းကိုအပြဲရန်အာယုံစိုက်ပြီးတော့ပို့ပြီးတော့ပို့ပြီးတော့แน่ๆလေးပို့ပြီးတော့တွန်းပေးလိုက်ယင်ပို့ပြီးမြင်မြင်သာဖြစ်မြဲအဲ့ဒီတော့ကျွန်တော်တို့ပြည်သူတွေကိုလဲဟိုဘာလို့ပြောမှာဟိုတောက်စိုးရတာအာနာပါတယ်ငွေထိုက်စာချုပ်ကိုဝယ်ပြီးကြပါဝယ်တော့တယ်ဘာအဲ့ဒါတော့ပို့ရေးကြည့်တယ်ဒီဒေါ်လာကြီးကိုမြင်မြင်တွုံးမို့တွေ့လဲနောက်တစ်ချက်ပို့ငွေထိုက်စာချုပ်ဝယ်ပြီးကြပါအဓိကတဲ့အာမညာတွေလဲဒါတွေပဲအဓိကကအဲ့ဒါပါပဲအဲ့တော့အဲ့ဒီအဓိကတွေနဲ့လုတ်ပြီးတော့ เมียนๆซะๆโจจิน่าครับเนี่ยตะคาเรอบีอะร่อเอ้อล่ะสู้ยินจรเราปี่ดูฤดีเลยคริสต์มาสอหมี่บ่เนาะคริสต์มาสอหมี่2คู่แน่อหมี่อโซยาอติเนี่ย2คู่บ่เนาะดี2คู่ก็บอกละ2022คู่นี้มาอโซยาอติเนี่ยขောင်းสองอติดิเนี่ยปี่ดูฤดีอาหลงไฟร์บ่เนาะดิมิตชูบิแบนนี่พากอยู่ดิ ကြပြောရှိရှင်င်းနဲ့ကျွန်တော်တို့တွေຍောက်သွားမှာ එ လို့ຍောက်ဖို့လည်းຍື່ເວຍပါတယ်အားရာຈောက်ပြောຈင်လား එ လို့ແມ້ແມນຕະບໍ່ແດນແນປຽບပါတယ်ຊໍພີ້ມາပါຖັດພີ້ມາອໍແມນອັນອະນືຜິດအောင်ອຈິງກູອາລົເທສຶນສາໄປຈາບາອະທຸທະພິສະເຕຄໂຮເດາ мян ອາລົອຈິງກູ เทศินน่ะไปจ้ะบาฉันก็เลยอกุนี่มาตะโลจีมาไปตีตาบาฉันก็ได้เนาะไม่ได้ปะกูเสียต่อกิจสารกะเสียไม่คานมาบูอัลลอห์วันได้อย่าบาดิไอ้นี่อ่ะเราเจอเราอ่ะอายีจีนี่ดาบาดําเมปี่ดูดิกูเลยตวาตริลาตริซาตรินีตริเนี่ยนี่บาอัลลอห์อัลมาตะอายีจีได้กาละปิดลาบิฉันก็น่ะบอกหลู่อฉิงเนี่ยเราอฉิงคงไม่เหมือนเลยส่วนปี่ดูเนี่ยลုံจงยีติอัลลอห์อัลมาตะอายีจีบาดิ တော်တရီ लातरी सातरी ਨੇ နေကြပါဘုဘသူမှန်ဘသူမှန်လည်းမသိပါဘူးအဲတေချာတစ်ခုကကျွန်တော်တို့ပြည်သူဗတ်တော်သားတွေကတော့ပြည်သူတွေကိုအနေဖြစ်အောင်မလုပ်ပါဘူးအဲ့ဒါကိုအចောင်းပြပြပြီးတော့တဖက်ကျန်သူကပဲလုပ်မှာပါအဲ့ဒါကိုစိုးရိမ်တာပြည်သူဗတ်တော်သားတွေကပြည်သူကိုပတ်တော်မှထိခိုက်အောင်မလုပ်ပါဘူးပြည်သူကိုကာကွယ်ဖို့အထွက်ပဲတို့အသက်တွေ ਨੇ စွန်ပြီတော့တို့တကယ်လုံနေတာပါတဖက်ကလူ ਆ လုံမှာဖြစ်တဲ့အတွေ့ အတူတရတာပြီးနေကြပါစာတရလာတရသွားတရအရာရာကိုအထူးတရနေနေအပ်ပါမပေါ့ပါနဲ့မပေါ့မရောမနေကြပါနဲ့သူတို့ဒီကောင်တွေကိုဗစ်ကိုလည်းအထူးကြည့်စိုက်ပါကိုဗစ်ကမပြောက်သေးပါဘူးဟုတ်ပါတဲ့ never give up never give up ကျွန်တော်တို့ဘရောင်းမှလက်လျှော့လို့မရဘူးနိုင်ငံကအခင်းချင်းတွေကလည်းလာနေတယ်အများကြီးလာနေဒါပေမဲ့ပြည်တွင်းမှာလည်းဒါလေးသိဖို့လိုအပ်တယ်ပြောချင်တာကဟိုချီအပ်လိုဘူးလိုအပ်တယ်ယေစုလေး ညီမလည်းကလည်းလက်ခုတ်တီပြောပြောဖို့တွယ်ကျွန်တော်တို့ဒါလုပ်ပြရမှာဒါကိုဒီစတိတ်ဟိုတာကောင်းဆောင်ကြီးများတိုင်းသားကောင်းဆောင်ကြီးများအားလုံးကိုအားကိုပါれဒီဝလဲအားကိုပါれရှမ်းကလည်းအားကိုပါれကချင်ကလည်းအားကိုပါလူတိုင်းကိုအားကိုပါれပြည်မှာမှရှိတဲ့ဒီပြည်နေပေါ်ရန်ကုန်ပြည်နေမှာရှိတဲ့လူကြီးမင်းများအားလုံးအားလုံးကိုအားကိုဒါမှအားလုံးကျွန်တော်တို့ညီမ all in one ဖြစ်မှာ all in one ဖြစ်ရင် ကျွန်တော်ပြောသလိုပဲဒီနှစ်ခု2020 2022ခုနှစ်အမေကျွန်တော်ဒီမီရှူးမိပန်းတွေဖောက်ပြီးတော့အောင်ဝဲကြီးကိုရ ाम င်းဆိုတဲ့အကြောင်းကိုပြောကြားလိုရင်းအာလုံးအချင်းကိုနည်းနည်းလေးထည့်စင်စားပြေးကြပါလို့ပြောကြားလိုရင်းဥရောပဘုံနိုင်ငံနိုင်ငံရပါမယ်အားလုံးမြင်ကြပါ